ဒီနေ့1382ခုတင်တင်းကျော်လာပြီကျော်9ရက်2022ခုနှစ်အောက်တိုဘာလ14ရက်တောက်ကြန်နေ့ဘုန်းတော်ကိုသင်္ခါရယမကြီးကိုဒီနေ့ဒုတိယနေ့အဖြစ်ဖြင့်ဒုတိယအချိန်ပေါ့အရင်ကဘုန်းကြီးတို့အဒီပို့ချခဲ့ကြပြီပေါ့ဟုတ်ပြီဘုန်းကြီးတို့သင်္ခါရယမကြီးကိုပြန်လဲပြီးတော့ဘုန်းကြီးတို့ပြောကြရအောင်ပေါ့အဲ့ဒီသင်္ခါရယမကြီးဟာတဲ့ဘုန်းဘုန်းတို့သင်္ခါရယမကြီးဟာတဲ့အဲ့ဒီ6ခုမြောက်ယမက်ဖြစ်တယ်ပေါ့6ခုမြောက်ယမက်ဖြစ်တယ်အဲ့တော့ဒီမှာသင်္ခါရုပ်ဒေတာပါဠိတော်ကတော့တယောသင်္ခါရနာမဝဋ္ဌံပါဠိတော်ကတော့နာမဝဋ္ဌံဆိုတာအနာမေတိဖော်ထုတ်ပြအဲ့တော့ကာယသင်္ခါရောဝစီသင်္ခါရောစိတ်ဓာတ်သင်္ခါရောပေါ့အဲ့အဲ့ဒီကောက်စားတော့နာမဝဋ္ဌံပါဠိတော်လို့မှတ်ပေါ့နောက်ဘုန်းကြီးတို့သူရပ္ပချဝါဒကာယသင်္ခါရဤသူရပ္ပချဝါဒအနေနဲ့အတ္တတပတ္တတာကာယသင်္ခါရောနောက်ဝစီသင်္ခါရဤသူရပ္ပချဝါဒကဝိတ္တကဝိစာရာဝစီသင်္ခါရောစေတသင်္ခါရဤသူရပ္ပချဝါဒကတင်ညာသဝေဒနာသစေတသင်္ခါရောဓမ္မတဝဝိတ္တကဝိစာရေတပ်ပိပိစေတသံပြုတ္တကဓမ္မစေတသင်္ခါရောပေါ့သင်္ခါရောလို့ခွင့်ရအဲဒီကဥစ္စာအဘိယမြတ်စွာကအမနေ့ကပြောခဲ့တယ်လို့ပေါ့လေဘိန်းတော်ကဒီအတ္တတပ္ပတ္တတာကာယသင်္ခါရောဒီသင်္ခါရအကြောင်းအရာနဲ့ပတ်သက်လို့ဘုန်းကြီးတို့ပဋိသင်္ဓိတာမဲ့မှာလည်းပဲဒီလိုဟောကြားခဲ့တာရှိတယ်လို့မင်းတို့ကပြောကြားခဲ့တဲ့ပြောခဲ့တဲ့ศีลဝိတ္တံလတုံမှာလည်းပဲအဲ့ဒါဝိတ္တကတ္တကြီးအားအဲဓမ္မဒေနာထေရမဏီပြီးတော့ဟောကြားခဲ့တယ်ဟောကြားခဲ့တယ်ဆိုတာကတော့အဲ့ဒီဓမ္မဒေနာထေရမကိုဝိတ္တကတ္တကြီးကအဲငါကသူ့ရဲ့အရှင်မဖြစ်ခဲ့တဲ့ထေရမကြီးဟာတရားအယီသွေးတရားအဆင့်တန်းတွေဘယ်လောက်ရှိပါလဲလို့အဲတိကျနေစိတ်နဲ့မိတာပေါ့လေတိကျနေစိတ်နဲ့မိတာတချို့ခုစားတွေကတော့သူတို့ကအနာခံခြင်းဆိုတော့ကြတော့တချို့တော့ဥစားမတိလို့တော့မိတာမဟုတ်ပါဘူးအဲသူ့ရဲ့တန်တမာတကယ့်ကိုတရားအနစ်တွေပြည်နေပါလားဆိုတဲ့အနေနဲ့မိလိုက်တာအဲတော့မိကွန်ပေါင်း30ကျော်တယ်ခင်ဗျတို့အဲ့မဲ့သီလဝေဒနာသုံးမယ်ဆိုရင်အဲ့တော့မှတ်တတ်ကြရည်လည်းမတမ်းမကောင်းနဲ့ပေါ့အဲ့မဲ့အဲ့တော့အဲ့ဒီကသီလဝေဒနာသုံးမှလည်းပဲဒီကာယတင်္ခါရဝစီတင်္ခါရစိတ်ဓာတ်တင်္ခါရတွေကိုဟောကြားခဲ့အဲ့တော့ဘုန်းကြီးတို့အဲ့ဒီသူဘဇဝါဒကိုဟောတော်မူဒီချမ်းမဲ့၌နယဝါဒကိုဟောတော်မူထိုနယဝါဒဒီလဲပဒသောနဝါဒပဒသောနမူလဆက်ကဝါဒသောရတင်္ခါရအရာ၌ဒီသောကြောင့်သူကတင်္ခါရဝါဒဒီကောင်းပါသောသူကတင်္ခါရဝါဒအပြင်သုံးပါးပြရှိ၏သို့သမားတို့တွင်ဗဒသောနဝါဒကိုရှိစွာဟောတော်မူ၏ဆိုပြီးတော့မှဘိတော်မင်းတို့ကအဲဒါသာမျက်နှာကိုမယ်ဗဒသောနဝါဒဥဒိတာတိနိဒိတာတိဟောရခဲ့ပြီအဲဒါဘိတော်ဗဒသောနဝါဒမယ်အဲဒါကိုတင်္ခါရက၃မျိုးရှိလို့အနုလုံမယမက၃ခုပြည့်စုံနေမှာလည်း၃ခုတင်းနဲ့၃ကတူတယ်ဆိုတော့ယမကအပြင်တူကြတယ်ဆိုတော့အဲ့ဒါကိုပြင်မာကအနုလုံ၃ယမကပစ္စနိ၃ယမကရှိတယ်လို့၆ယမကရတယ်လို့သုရတင်္ကာရဝါဒ၆ယမကဒုရုဏကုပေါင်းတော့၁၂ယမကပေါ့အဲ့တော့ဗဒသောနမူလဆက်ကဝါဒကလည်းတင်္ကာရတစ်ခုကိုမူလီဝူထားပြီးတော့ကျမ်းစာတစ်ခုကိုမူလီသွတ်တဲ့အတွက်ကြောင့်မလို့အဲ့နှစ်သုံးလီ၆အနုလုံက၆ယမကပစ္စနိက၆ယမက၁၂ယမကဒီ၁နဲ့၃ကပေါင်းတာကလည်း၁၂ယမက၁၂နဲ့၁၂ဒီယမကရတယ်ပေါ့အဲ့လိုလေးဘုန်းကြီးတို့ဒီ22ပိုင်းကိုမှတ်ရတယ်ပေါ့လေကာယောကာယတင်္ခါရောဆိုတာကအနုလမပု္ပ္ပစာပဲရှိသေးတယ်ယမကတခုမှဖြစ်သေးဘူးအဲ့အနုလမပု္ပ္ပစာကာယတင်္ခါရောကာယောဆိုတာမှအခုပေါင်းပါအဲ့ဒါပရိလမပု္ပ္ပစာအဲ့ဒီအနုလမပု္ပ္ပစာနဲ့ပရိလမပု္ပ္ပစာတို့ပေါင်းကာကြမှာယမကတခုကိုရဒါကြောင့်မလို့ဘုန်းကြီးတို့ဒီပရဒေါနဝါဒမှာတင်္ခါရက၃မျိုးရှိတဲ့အတွက်ကြောင့်မလို့ဘုန်းဘုန်းတို့အဲ့ဒါယမကလည်းတွန်းကူရတယ်လို့ဒီလိုမှားတာပေါ့ဟုတ်ပြီဘုန်းဘုန်းတို့ဒီမဲ့ခုနကဟိုဘက်တုန်းကဘုန်းကြီးတို့အဲ့ဒါအတ္တတပ္ပတ္တတာကာယတင်္ခါရောလို့ဆိုတဲ့အတွက်ကြောင့်မလို့
ကာတင်္ခါရယစိတ္တဝါယောဓပဲသရဇကာယယအကျိုးဆက်ဖြစ်သောအတ္တတပတ္တတောက်သောစိတ္တဝါယောဓပဲရှိတယ်ပေါ့အဲဒီကောင်စားရှိတယ်အဲ့တော့ဒီမဲ့ကထူးခြားတာတွေကတော့ခွင်းတို့ဒီမဲ့ဒီကာယနဲ့ကာယတင်္ခါရယမတူသလိုဝစီနဲ့ဝစီတင်္ခါရယလည်းမတူဘူးစိတ္တနဲ့စိတ္တတင်္ခါရယတွေကလည်းပဲမတူကြဘူးအဲ့လိုတွေရှိတယ်ဟောပြခွင်းတို့ဒီဥစ္စာတွေမနေ့ကအနည်းလုံးနေပစ္စနိတေအဲ့ဒါကိုခေါ်ကြခဲ့ကြပြီဒါအယံဒီဘကိုချက်ခဲ့ကြအယံဒီဘကိုခေါ်လိုက်ရခဲ့ပါခဲ့ကြပါပြီခင်ဗျာချက်ခဲ့ကြပြီပေါ့အဲ့ဒါဘုန်းကြီးတို့ရန်နေတယ်လို့လည်းရတော့ကြရင်ပေါ့အဲ့ဒါအောင်းနာမှတ်ချက်တဲ့အနုလုံ၌တဏိဌံတန်တရားအယံပြုသောကြောင့်တန်တရားအယံပြုသောကြောင့်တို့ဘုန်းကြီးချောကဒီသုံးနံပါတ်ဒီတဲ့ပစ္စနိတဖျားကြီးဖြစ်သည်သင်္ခါရသုံးပါးလုံးကိုချုံ၍ကောက်တယ်စေတသိက်စေတသိက်50တပါးတာရတယ်။ကျန်စိတ်တစ်ခုရုပ်60ရုပ်ထဝိတ္တနိဗ္ဗာန်ပြည့်ရတို့ဒီနာသင်္ခါရအရာဖြစ်တော်ဒီလို့ဘုန်းတို့အဲ့လိုလေးမှတ်သားထားတယ်။အဲ့လိုလေးရှိတယ်။အဲ့တော့ဘုန်းကြီးတို့ဒီမဲ့အဲ့ဒီခုနကဒီဘုဘကိုသွားလေးအောင်ပေါ့နာသင်္ခါရအရာလည်းဘုန်းကြီးတို့တရားပုသုဒ္ဓတွေအဲ့ဒါရသွားရအောင်ပေါ့။အဲ့တော့ဘုန်းကြီးတို့ဒီမဲ့သမင်တဲ့30ရောက်ပြီသမင်တဲ့30ဒဂါယုကျော်တိရောက်ပလားပိုက်ဖေရရောက်ပိုက်ဖေရဟုတ်ပြီဒဂါယုကျော်တိရေဒီပဒသောနမူလစက္ကဝါဒဘုန်းကြီးကိုပန်းရောင်လေးချလိုက်တာဘာအတွက်တယ်တော့ဟောပရိဒေါမအတွက်တာပါဗျာဟောပရိဒေါမဒါတဲ့ဒီပဒသောနမူလစက္ကဝါဒကပဒသောနမူလစက္ကဝါဒကဘုန်းတို့ရမိုက်ခုနှစ်ခုမှာအလုံးသဘောတရားတွေတူတယ်ပေါ့သဘောတရားတွေတူတယ်အဲ့တော့ကာယကာယောကာယသင်္ခါရောတိဆိုပြီးတော့မှနောဆိုပြီးတော့မှသင်္ခါရာကာယောတိသင်္ခါရာဝစီသင်္ခါရောတိလို့ဒါမယ်ပေါ့သင်္ခါရာဝစီသင်္ခါရောတိဆိုတော့ဒီမှာပါတဲ့အတိုင်းပဲသင်္ခါရာကသင်္ခါရောဟာတဏိဌာနောက်သင်္ခါရောသင်္ခါရာဝစီသင်္ခါရောတိဝစီသင်္ခါရောသင်္ခါရောစီဝဝစီသင်္ခါရောအစအဝတိတာသင်္ခါရာနောက်ဝစီသင်္ခါရောပေါ့ဒါညာချမ်းအတွက်ပဲဟောမှာဘယ်ချမ်းအတွက်ကဘုံတို့ဒီပဒသောနမူလဆက်ကဝါဒကပဒသောနာဝါဒကိုယဉ်တည်ပြီးတော့ဆက်ကိုလဲလို့ဘေချံအနုလုံအနုလုံမှာပစ္စနိအနုလုံမှာဘေချံကတော့ပဒသောနာတိုင်တူတယ်လို့ဘုန်းကြီးတို့ခန္ဓာအာရဏဓာတုသစ္စာအခုသင်္ကာရဓမ္မဣန္ဒြိယအာလုံးချင်းချက်မရှိရခိုင်တို့ဖြင့်တိုင်တူခဲ့တယ်လို့ဘုန်းကြီးတို့ပြောခဲ့တယ်။ဒါကြောင့်မလို့ဘုန်းကြီးတို့ကသင်္ကာရဝစီသင်္ကာရောဒီအသင်္ကာရောသင်္ကာရောစီဝစီသင်္ကာရောသာဝတိတာသင်္ကာရနောက်ဝစီသင်္ကာရောပေါ့အဒီအောင်နာလေးမှာလည်းရေးထားတာရှိတယ်အနုလုံငါတော့ဒီဆိုတော့မှအဖုံးတို့ဒီမဲ့အဖြေကတော့ငါတော့ဒီတောင်ကိုမူလူတွပါတဲ့လို့လေးရှိတယ်အဲဒါကြောင့်မလို့ဒီကယုကျော်တဲ့ရေသင်္ခါရဝတိသင်္ခါရောဒီဝတိသင်္ခါရောသင်္ခါရောစေဝဝတိသင်္ခါရောဇာဝတိတာသင်္ခါရာနောက်ဝတိသင်္ခါရောသင်္ခါရာစေတသင်္ခါရောဒီစေတသင်္ခါရောသင်္ခါရောစေဝစေတသင်္ခါရောဇာဝတိတာသင်္ခါရာနာစေတသင်္ခါရောသင်္ခါရကာယသင်္ခါရောဒီကာယသင်္ခါရောသင်္ခါရောစေဝကာယသင်္ခါရောသအဝတိတာသင်္ခါရနာကာယသင်္ခါရောလို့အဲဒီကကြီးရေအဲ့ဒါလေးကိုဆိုကြည့်အောင်သင်္ခါရဝစီသင်္ခါရောဒီပါဖေရသင်္ခါရဝစီသင်္ခါရောဒီဝစီသင်္ခါရောသင်္ခါရောစေဝဝစီသင်္ခါရောဝစီသင်္ခါရောသအဝတိတာသင်္ခါရနာဝစီသင်္ခါရောသင်္ခါရစိတ်တသင်္ခါရောဒီစိတ်တသင်္ခါရောသင်္ခါရာစိတ်တသင်္ခါရောသင်္ခါရောဒီဝါစိတ်တသင်္ခါရောသာအဝတိတာသင်္ခါရာစိတ်တသင်္ခါရောသင်္ခါရာကာယသင်္ခါရောဒီကာယသင်္ခါရောသင်္ခါရောဒီဝါကာယသင်္ခါရောသာအဝတိတာသင်္ခါရာနာကာယသင်္ခါရောအဘိဓိကပြန်ပြီးတော့ဆိုပြီးတော့ကောက်ရအောင်ပေါ့သင်္ခါရဝစီသင်္ခါရောတိသင်္ခါဝစီသင်္ခါရောသင်္ခါရောစေဝဝစီသင်္ခါရောသဝစီတာသင်္ခါရနာဝစီသင်္ခါရောဒါကနှစ်ဖက်ရကိုရှိထားတဲ့ဝေဘင်းကောက်ပေါ့ဒါကြောင့်မလို့ဒီပတိလောမပုစာတဏိထံပုရိယကကာယသင်္ခါရစေတသင်္ခါရယာဤဝစီသင်္ခါရလည်းယာဤဝစီသင်္ခါရနှစ်ဖက်ရပေါ့အဲဒီဘယ်တော့ကမူလီဖြစ်တဲ့ဒါနှစ်ဖက်ရပဲဒါအကုန်လုံးအတူတူပဲတင်နေလာခဲ့တာအဲဆိုကြအောင်သင်္ခါရဝစီသင်္ခါရောဒီဝင်းထုတ်ပြီးတော့ကောက်ကြည့်အောင်သင်္ခါရဝစီသင်္ခါရောဒီဝစီသင်္ခါရောသင်္ခါရောဒီဝါဝစီသင်္ခါရောသာအဝတိတာသင်္ခါရနာဝစီသင်္ခါရော
ပရိလောမပုစ္စာတဏိဋ္ဌံပုဝိယကာကာယသင်္ခါရာစိတ်သင်္ခါရာယာဤဝစီသင်္ခါရာလေယာဤတန်တရားကာနောက်တာယာဤပါဗျာဟောပပတ်လေဆိုလေအောင်သင်္ခါရာစိတ်သင်္ခါရောဒီဆိုကြည့်အောင်သင်္ခါရာစိတ်သင်္ခါရောဒီစိတ်သင်္ခါရောသင်္ခါရောစေဝါစိတ်သင်္ခါရောသာအဝတိသာသင်္ခါရာနာစိတ်သင်္ခါရောပရိရောမပုစ္စာတဏိဋ္ဌံပုဝိယကာကာယသင်္ခါရဝစီသင်္ခါရယာစိတ်တသင်္ခါရလည်းယာဤတန်တရာကနောက်တရာဤသင်္ခါရကာယသင်္ခါရောဒီကာယသင်္ခါရောသင်္ခါရောဇီဝကာယသင်္ခါရောသအဝတိတာသင်္ခါရနာကာယသင်္ခါရောပရိရောမပုစ္စာတဏိဋ္ဌံပုဝိယကာဝစီသင်္ခါရစိတ်တသင်္ခါရယာဤကာယသင်္ခါရလည်းယာဤတန်တရာကနောက်တရာဤပါဗျာဟုတ်ပြီအဲ့တော့မမမကနေပြီးတော့အဲဒီကဟိုစားသုံးမျိုးလုံးပဲပါဠိတော်ပူဇော်ပြီးတော့မှနောက်ဘုဇိသင်္ခါရကိုဆိုပြီးတော့ကောက်အောင်ပေါ့တင်ပါဗျာဟာဘုမောဟိုဥချော့သေးကောက်သွားတယ်လို့ပဲကောက်ပြရမှာလားဗျာဟုတ်ဒီဟုတ်ပြီအဲ့လိုပဲကောက်လိုက်ရအောင်ပေါ့တင်ပါဗျာသင်္ခါရဝဇိသင်္ခါရောဒီဝဇိသင်္ခါရောသင်္ခါရောစီဝါဝဇိသင်္ခါရောစအဝတိတာသင်္ခါရနာဝဇိသင်္ခါရောသင်္ခါရစိတ်တသင်္ခါရောဒီစိတ်တသင်္ခါရောသင်္ခါရောစီဝါစိတ်တသင်္ခါရောသာဝတိတသင်္ခါရနာစိတ်တသင်္ခါရောသင်္ခါရကာယသင်္ခါရောဒီကာယသင်္ခါရောသင်္ခါရောစီဝါကာယသင်္ခါရောသာအဝတိတသင်္ခါရနာကာယသင်္ခါရောနပရိလောမပုသင်္ခါရဝစီသင်္ခါရောတိမအပရိလောမပုစ္စာတဏိဋ္ဌံပုယကကာယသင်္ခါရာစိတ်တသင်္ခါရယာဤဝစီသင်္ခါရလည်းယာဤတန်တရားကနောက်သာယာဤဟုတ်လားဗျာဟုတ်ပြီသင်္ခါရာစိတ်တသင်္ခါရောပုံမကောက်ပါမယ်ဗျာအာကာယသင်္ခါရောဝစီသင်္ခါရောဝစီသင်္ခါရယာဤစိတ်တသင်္ခါရလည်းယာဤတန်တရားကနောက်သာယာဤဟောကြတဲ့သင်္ခါရာကာယသင်္ခါရောဒီပရိလောမပု္ပ္ပာကိုကောက်ပါမယ်ဗျာပရိလောမပု္ပ္ပာတဏိဋ္ဌံပုယကဝစီသင်္ခါရစိတ်တသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရယာဤကာယသင်္ခါရလေယာဤတန်တရာကနောက်သာယာဤပါဗျာဟုတ်ပြီသုံးခုလုံးကောက်ပြီးသွားပြီเนาะကောက်ပြီးသွားပါပြီဗျာဟုတ်ပြီဘုန်းကြီးတို့ဒီမဲ့ဟိုနတ်တင်အောက်ကလေးမှတ်ချက်ကလေးရေးထားတာရှိတယ်ပေါ့အဲ့တော့ဘုန်းကြီးတို့ကိုအောင်နာကနာသင်္ခါရာဆိုလို့ရှိရင်အလုံးမဲ့အာမန္တကြီးနေပတိလောမအာမန္တကြီးထုတ်ပါတဲ့အဲတွေ့တယ်နော်အဲ့တော့နေပတိလောမအာမန္တကြီးဆိုတော့ဘုန်းဘုန်းတို့ကြည့်မယ်ပေါ့အာမန္တကြီးထုတ်ပါတဲ့အာမန္တရာလေသင်္ခါရမှာတပါအဲစိတ္တကု90ရုပ်ထောက်ပြီးတဲ့နိဗ္ဗာန်ပညာရနိဗ္ဗာန်ပညာရနာသင်္ခါရာအဲ့တော့ဘုန်းဘုန်းတို့အဲ့ဒီနာသင်္ခါရာရဒီမဲ့ကတော့သင်္ခါရာရကိုချုံကောက်မယ်ဆိုရင်မလေးခဏပြောခဲ့ပြီနာသင်္ခါရရတော့ဘုံဘုံတို့သင်္ခါရမှာတပါးစိတ်တခု90ရုပ်ထာဥဒ္ဒနိဗ္ဗာန်ပြည့်ရည်ဆိုတော့အဲ့ဒါစိတ်တိတ်တွေပဲရတယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်အဘုံဘုံတို့ဒီမဲ့သင်္ခါရဆိုတာဥစ္စာကဘုန်းကြီးတို့ကဒီခန္ဓာရဲ့မိမ့်မှာလည်းပဲသင်္ခါရသင်္ခါရခန္ဓာတို့ဆိုရင်သင်္ခါရဆိုလို့ရှိရင်အဲ့ဒီမှာသင်္ခါရရကအဲ့ဒီကသင်္ခါရရတော့ဘုံဘုံတို့ဒီစိတ်တခု90ရုပ်စိတ်တခု90ပေါ့လေဝိညာဉ်တင်ရရုပ်ထဝိတအဲနောက်ကျတော့ဟိုစိတ်တွေဉာဏ်သာပေါ့သင်္ခါရဆိုလို့ရှိရင်စိတ်တခုကိုယ်စိတ်တွေဉာဏ်သာရုပ်ထဝိတကြရတယ်ပေါ့နာသင်္ခါရရဘာပဲရတော့တယ်ဆိုရင်တော့နိဗ္ဗာန်ပညာပဲရတော့တယ်ပေါ့အဲ့တော့ဘုန်းကြီးတို့သူ့နေရာဌာနအလျောသာဌာနူအဲဌာနသူ့ဌာနသူ့နေရာအလျောသာကောက်ရတာလေးတွေဘုန်းကြီးတို့ကသင်္ခါရရကိုအဲဘုန်းကြီးတို့တပည့်စီနည်းနည်းလေးတန်ဝကလေးတွေလည်းပွားရအောင်ပေါ့လေအဲ့တော့ဘုန်းကြီးတို့ခန္ဓာရိမဲ့ကိုဟောစဉ်ကာလကသင်္ခါရဆိုလို့ရှိရင်နိဗ္ဗာန်ပညာမှာတပါအကုန်လုံးရစိတ္တကို90စိတ္တဉာဏ်သာရုပ်ထဝိတရနာသင်္ခါရရကိုဆိုလို့ရှိရင်အဲ့ဒီကနာသင်္ခါရရခန္ဓာရိမဲ့ကနာသင်္ခါရရကဘုန်းကြီးတို့ကအဲဗဒ္ဒသောနာဝါဒရဲ့နာသင်္ခါရရပဲဖြစ်ဖြစ်ဘုန်းကြီးတို့သုဒ္ဓခန္ဓာဝါဒရဲ့နာသင်္ခါရရပဲဖြစ်ဖြစ်နိဗ္ဗာန်ပညာပဲကြတယ်ပေါ့နိဗ္ဗာန်ပညာပဲကြတယ်ဒါကြောင့်မလို့အဲ့ဒီကခန္ဓာရိမိတ်ကနာသင်္ခါရရတော့ဘုန်းကြီးတို့နိဗ္ဗာန်ပညာပဲရတော့တယ်အဲ့ဒါကိုအနုလုံကတော့သင်္ခါရရကစေတကု90စေတသိက်တွေးပညာသာရုပ်ထဝိတရတယ်အဲ့ဒါဘုန်းကြီးတို့ဒီမှာသင်္ခါရရိမိတ်ကတော့သင်္ခါရကတော့
ဘိန်းတို့ကိုစိတ္တိတွေပညာတာပဲရတယ်။နတ်တင်္ခါရအရာကြတော့တင်္ခါရအမှတပါးတင်္ခါရ၃ပါးမှတပါးစိတ္တကု90ရုပ်ထဝိတာနိဗ္ဗာန်ပညာရတယ်လို့အဲ့လိုတွေရှိ။အဲ့ဒါဘုန်းကြီးတို့ကိုသူ့နေရာဌာနအားလျော်စွာအဲ့လိုဆိုရတာတွေရှိတယ်ပေါ့။အဲဒါကြောင့်မလို့ဘုန်းကြီးတို့သူ့နေရာဌာနအားလျော်စွာဆိုရတာတွေရှိကြကြတော့ဘုန်းကြီးတို့အဲ့ဒီကသင်္ခါရအကြောင်းအရာလေးတွေကိုဆက်လက်ပြီးတော့ဘုန်းတို့ပြောပြအောင်မယ်။ဘုန်းကြီးတို့ကိုဓမ္မပဒမှာဆိုရင်တော့ဘုန်းကြီးတို့ကဒီဘက်တွေလည်းပဲတချို့ဒီဘက်တွေကဒီပဋ္ဌာန်းဉာဏ်ဖြစ်ရမယ်ဆိုတော့လူဒီဘက်တွေကြတော့လူတွေကြတော့ဓမ္မပဒကိုဘုန်းကြီးတို့ဆိုကြရတယ်ပေါ့။အဲ့ဒါကြည်တန်းလောက်မှပါလိမ့်ထင်ပါတယ်။အဲ့ဒါဘုန်းကြီးတို့ဒုက္ခလက္ခဏာဝတ္ထုတို့အနိစ္စလက္ခဏာဝတ္ထုတို့အနတ္တလက္ခဏာဝတ္ထုတို့ဆိုတာရှိတယ်။မက်ကဝက်မယ်ပေါ့။အဝက်20ဝက်မြောက်မယ်ဘုန်းကြီးတို့။အဲ့ဒီမှာဆိုလို့ရှိရင်ဘုန်းကြီးတို့ဘာပါတယ်လဲလို့ဆိုလို့ရှိရင်အဲ့တော့ဟူအနိစ္စလက္ခဏာဝတ္ထုဆိုလို့ရှိရင်လည်းပဲတပိသင်္ခါရအနိစ္စတိယထာပညာပတ္တိအထနိဗ္ဗိဏိတိဒုက္ခေဣဒံမေဘောဝိတုတ္တိယာလို့အလိုလေးဆိုတတ်တာရှိတယ်။အဲ့တော့ဒီမှာတပိသင်္ခါရအနိစ္စတိဆိုလို့ရှိရင်တပိသင်္ခါရတိကာမဘဝတိတုဥပ္ပန္နခန္ဓာတထတ္ထေဝဒီလိုဇနတော်အနိစ္စတိယထာပညာယယထာဝိပဿနာပညာယပတ္တိဆိုပြီးတော့အလိုဆိုတတ်တာရှိတယ်။အဲ့တော့ဘုန်းကြီးတို့ဒုစရိယတိဝိမကတင်္ခါရတရားတွေပေါ့အဲ့ဒါဝိပဿနာရှုရမှာမလို့အဲ့တော့ဘုန်းကြီးတို့ကိုအဲ့ဒီမှာနောက်အနတ္တလက္ခဏာဝိတုကြတော့တပိဓမ္မာအနတ္တတိဆိုတော့တပိဓမ္မာတိဆိုရင်ပိစက်ခန္ဓာဧဝဒိဋ္ဌိတာတဲ့ဒါခန္ဓာ၅ပါးကိုယူရတယ်တဲ့တပိတင်္ခါရဒုက္ခတိယရာပညာပတ္တိသံနိဗ္ဗိဏိတိတုပိဣဒံမကုတ်တုတိယအဲ့တော့ဘုန်းကြီးတို့အဲ့ဒီမှာကြားရပါကောက်လိုက်မယ်ဆိုရင်ပြစ္ဆေခန္ဓာဧဝတိဗိဒာတဲ့အဲပြစ္ဆေခန္ဓာဧဝအတိဗိဒာဝိပဿနာရှိရတဲ့တရားကိုကောက်ရတယ်ပေါ့အဲ့လိုဒီကောက်ရရှိတယ်အဲ့တော့လည်းပဲခွင်းတို့သူ့နေရာနဲ့သူကောက်ရတာလို့ဘယ်လိုလဲမှားဘယ်လိုလဲဆိုလို့ရှိရင်ဘုန်းတို့သူ့နေရာနဲ့သူကောက်ရတယ်ဆိုတော့ခွင်းတို့ဒီဘုရားမြတ်အဲခွင်းတို့ကဝိနည်းခွင်းတို့ဝိနည်းပါဠိတော်ကြီးမှာဆိုလို့ရှိရင်တော့အနိစ္စတပိသင်္ခါရဒုက္ခအနတ္တသတ္တကတနိဗ္ဗာန်နိစ္စဝပညာတိအနတ္တဣတိနိစ္စယလို့ဒီလိုဆိုခဲ့တာရှိအဲ့မဲ့တပိအနိစ္စတပိသင်္ခါရတဲ့အဲ့တော့အနိစ္စတပိလုံးစုံကုန်သောအနိစ္စအနိစ္စတရားတို့ဒီသင်္ခါရသင်္ခါရမိကုန်ဒုက္ခအနတ္တသတ္တကတနိဗ္ဗာန်နိစ္စဝပညာတိတဲ့အဲ့တော့ဘုန်းကြီးတို့ဒီဘိတို့အဲအနတ္တဣတိနေစီယာတဲ့နိဗ္ဗာန်နေစီဝပညာတိအနတ္တဣတိနေစီယာနိဗ္ဗာန်နေစီဝနိဗ္ဗာန်တိ၎င်းမြတ်တိသာပညာတိ၎င်းအနတ္တဣတိအနတ္တဟု၍နေစီယာဆုံးဖြတ်အကုန်ကြီးတို့ဒီလိုလေးဆိုထားတာရှိတယ်အဲ့တော့ဘုန်းကြီးတို့ဒီတပ္ပိသင်္ခါရရရတော့ဘုန်းကြီးတို့ဒီမဲ့ဒီအနတ္တရတွေကတော့ဘုန်းကြီးတို့ဒီမဲ့နိဗ္ဗာန်နဲ့ပညာကိုပါချက်သွားရတယ်ဘာလို့လဲဆိုရင်အနတ္တဣတိနေစီယလို့ဆိုတာကအတ္တဝါဒနဲ့ရောမှာကြောက်လို့အတ္တဝါဒနဲ့ရောမှာကြောက်လို့မလို့ခွင်တို့အဲ့လိုဆိုရတယ်ဒီမှာပေါ့အမှန်စစ်စစ်ကတော့ခွင်တို့နိဗ္ဗာန်တရားဆိုတာကတော့ခွင်တို့ဒီအနိစ္စတရားမဟုတ်နိစ္စတရားပဲဒုက္ခတရားမဟုတ်ဒုက္ခတရားပဲသို့တော့ဒုစရတရားရဲ့အတ္တတရားဖြစ်သွားမှာကြောက်လို့အနတ္တဣတိနေစီယလို့အဲ့လိုဆိုရတာပေါ့ဒါကြောင့်မလို့နိစ္စတရားဒုက္ခတရားဖြစ်များဆိုလည်းပဲအတ္တဝါဒအတ္တဝါဒနဲ့ရောတော်မှာကြောက်လို့နိဗ္ဗာန်နိစ္စဝပညာတိအနတ္တဣတိနိစ္စယလို့အဲ့လိုဆိုရတာရှိဟုတ်ပြီခွန်ကြီးတို့အဲ့လိုမျိုးတွေရှိတယ်ပေါ့နောက်တစ်ခုကခွန်ကြီးတို့ကဒီအလွန်တရားနာမည်ကြီးတဲ့ခွန်ကြီးတို့ကဆိုကြရတယ်ပေါ့အဲ့တော့ဒီခွန်ကြီးတို့ဒီဘက်ဒီအကုန်လုံးကြားဘူးတယ်ပေါ့အနိစ္စဝတ္တသင်္ခါရာဥပါဒဝရဓမီနောဥပိစိတဝါနိရုဇန္တိဒေတံဥပသမောတုခောဆိုတဲ့ဒီတရားလေးကဘုန်းကြီးတို့အနိစ္စဝတ္တသင်္ခါရာဥပါဒဝရဓမီနောဥပိစိတဝါနိရုဇန္တိဒေတံဥပသမောတုခောလို့ဒီလိုပြောထားတာရှိအဲဒါကတော့ဘုန်းကြီးတို့ဒီအနိစ္စဝတ္တသင်္ခါရာကတော့ဘုရားမြတ်စွာပရိနိဗ္ဗာန်စံတော်မူတော့ပရိနိဗ္ဗာန်စံတော်မူတော့ဘုန်းကြီးတို့တရားမကြီးကလာရောက်ပူဇော်တဲ့ဂါထာဗ
ဖွင့်တို့တပည့်ဒီတိစီယာမှတ်ထားရမယ်အနေသဝတ္တသင်္ခါရဥပါဒဝေဘုရားဓမ္မီနောဥပိစိတဝံဤလိုဇန္တိဒေသံဥပသမောတုခောလို့ဒီတရားဟာတဲ့ဘုရားမြတ်စွာပရိနိဗ္ဗာန်စံတော့ဒဂါယုကျော်တိဘုရားလာရောက်ပူဇော်ကြတဲ့တော့ရမယ်တရားမင်းကလာရောက်ပူဇော်တော့ပါဘုရားဟုတ်ပြီအဲ့ဒါကဘုန်းကြီးတို့သင်္ခါရတဲ့သင်္ခါရအကြောင်းတဏ္ဍာပြုစီမှန်၍ယုံနာအသည့်ဖြစ်ဖြစ်သည်။သင်္ခါရတရားတို့သည်အနေစာဝတ္တစင်စစ်ဧကံအမှန်မုတ်ချမမြက်ကြလီကုန်စွာတကားအဲ့ဒါခွင်းတို့ဒါလေးကိုကိုယ့်ရဲ့ခန္ဓာကိုယ်နဲ့တိုက်ပြီးတော့ဒါလေးကိုလည်းပဲနားနဲ့ဆင်နားကနားထောင်အဋ္ဌဉာဏ်ကခန္ဓာကိုယ်စိုက်ပြီးတော့ကြည့်လိုက်ကြပေါ့သင်္ခါရအကြောင်းတဏ္ဍာပြုစီမှန်၍ယုံနာအသည့်ဖြစ်ဖြစ်သည်။သင်္ခါရတရားတို့သည်အနိစ္စဝတ္တစင်စစ်ဤကံအမှန်မုတ်ချမမြဲကြလီကုန်စွာတကားဥပါဒဝရာတမိနောအဖြစ်သဘောပြတဲ့ဘောတို့အတောမတအထထအထွေထွေလည်ပောက်ရင်ကြလီကုန်၏ဥပိစိတောကအကြောင်းလျောစွာဖြစ်ပေါ်လာပြီ၍ဤရုပ်ဇန်ဒီဖြစ်တဲ့ဖြုတ်ဖြုတ်ဟုယုတ်တည်းရဲ့နေချုပ်ပြည့်၍နေကြလီကုန်၏ဒေတံတေခါရနံအဖြစ်ပြတံမြေခံတိယုံနံတံယုံနံနဝတေခါရတရားတို့၏ဥပဒမောကိညာကုံရာမြေရသွားသည်နိဗ္ဗာန်တံမြတ်ရသည်သူခေါ်ဖြစ်ပြမဆအငင်းတဖြင့်မပြပုံသေးချမ်းသာပြီးသွားတကားလို့လို့ရှိတယ်အဲ့တော့ဘုန်းတို့ဒါတရားမင်းရဲ့ရွတ်တုခဲ့တယ်ဆိုပေမဲ့လို့ဒါဘုန်းကြီးတို့တာယုတ်တန်ဒီကံမဲ့ဘုန်းကြီးတို့တွေတွေဖြေခဲ့တာရှိတယ်နောက်ကြတော့လည်းပဲတာယုတ်ကိုဖတ်တဲ့ခါကျရင်သတိထားမိအောင်လေဒါလေးပြောပြမယ်ကိုယ်တကယ်ယူကြတရားတော့တန်ရုပ်တွေမဖြစ်ဘူးပေါ့ဒီတန်နင်းလေတို့မာမာတို့ကတော့ဖြစ်သေးတယ်ချင်တာဟုတ်လားပြမပါအဲအဲ့ဒီမှာဆိုလို့ရှိရင်ဘုန်းကြီးတို့ဝေပုံလသုတ်တာဆိုတာရှိတယ်ဝေပုံလသုတ်တာမှာဆိုလို့ရှိရင်လည်းဘုန်းကြီးတို့ဒီတရားလေးကိုဟောကြခဲ့တာရှိတယ်ဟောကြခဲ့တာရှိတာဆိုတော့ဘုရားမြတ်တော်ကနေပြီးတော့အဲ့ဒါအခုရာဇကျုပ်ပြုဝေလုံးကျောင်းထဲကနေပြီးတော့ပေါ့လေဝေလုံးကျောင်းရဲ့အရှိဘကဘုန်းကြီးတို့ဝေပုံလတောင်တောင်ကားလုံးကာခိုးတဲ့ရာဇကျိုးအဲ့တော့ဒီမဲ့ဘုရားမြတ်စွာကယန်းတို့ဝေပုံလတောင်ကြီးကိုလှမ်းကြည့်ပြီးတော့ကတ်နေတာပါရှေ့ဘက်ကိုကတ်ရတယ်ဝေပုံလတောင်ကြီးကိုကြည့်ပြီးတော့ဘုရားမြတ်စွာကနေပြီးတော့အဲ့ဒီတောင်ကြီးကိုကြည့်ပြီးတော့ဒီအနိစ္စသဘောတွေပေါ့သင်္ခါရတရားတွေမမြဲဘူးဆိုတာဒီသက်ရှိထင်ရှားရှိနေတဲ့ယုတ်တရားတွေတောင်မှမဟုတ်ဘူးတဲ့တက်မဲ့ဖြစ်တဲ့ဒီကြောက်တောင်ကြီးတောင်မှပဲဒီကြောင်တောင်ကြီးဝေပုံလတောင်ကြီးဆိုတာအဲ့ခွင်းတို့အဲ့ဒီကကဝေပုံလတုတ်တာမဆိုလို့ရှိရင်တော့အဲ့ဒါဘုန်းကြီးတို့ဒီကဘာရဲ့ဒီကဘာတည်းမှာဘုန်းကြီးတို့ဒီဘုန်းကြီးတို့ဂေါတမမြတ်စွာဘုရားရဲ့ရှေ့ရဗာဖရပါလေကတ္တဗာမြတ်စွာဘုရားဒီဘဒ္ဒကဘာတည်းမှာဘုရားလူစုပွင့်ပါဦးဒီကယူရောချေမာဖရကောကတံကောကတံကောကတ္တဗာဂေါတမဘုရားအေးဟုတ်ပြီအစသွန်ဘုရားပါဗာဖရပါလေကောကတံပါဗျာကတ္တံဘုရားပါဗျာကောကုတန္တဘုရားကကုတန္တဘုရားကောဏကမဏဘုရားကတ္တဗဘုရားနော်ကကုတန္တဘုရားကကုတန္တရဟန်းတို့တဲ့အဲ့ဒီကကုဒီကကုတန္တဘုရားလက်ထက်တုန်းဟာတဲ့ဒီတောင်ကြီးဟာတဲ့အဲ့ဒါအခုဗာမီရတယ်ပေါ့ဝေဘုံတော့ဆိုတဲ့အမည်မျိုးအမည်တစ်မျိုးရှိတယ်အဲ့တော့ခွင်းတို့တပည့်တွေသိအောင်ပေါ့တောင်ကြီးကိုကြည့်ပြီးတော့ဟောနေရနော်ခွင်းတို့တပည့်တွေဘာလို့ကြည့်ဟောနေတာကြည့်ဟောနေတာဘာလို့ကြည့်လို့ပြောနေတာဟောဟုတ်ကဲ့ဝေပုံလက်တောင်ကြီးဆိုတာกว่าတဲ့ခုနကကောက်ကုတန္တဗျာလက်ထက်တုန်းကဘယ်မြည်ရခဲ့တယ်အဲ့ဒီကတောင်ပါတဲ့အဲ့ဒါဘယ်လောက်မြင်တယ်လဲဆိုလို့ရှိရင်กว่าတဲ့အသွားကို၄ရက်တည့်ရတယ်กว่าတဲ့အချင်းကိုလည်း၄ရက်ဆင်းရတယ်တဲ့အဲ့လိုလေဘာလို့လဲဆိုလို့ရှိရင်ဘုန်းကြီးတို့မတ်လို့ကောင်းဘုန်းကြီးတို့အဲ့ဒီကတောင်ကိုအတက်ကို၄ရက်အချင်းကိုလည်း၄ရက်အဲ့ဒီကောက်ကုတန္တဗျာကဘုန်းကြီးတို့တက်တန်းက4000တန်းတာယူကျော်တည်းတက်တန်းဘလော့ပါလေ4000ပါဘုရား4000တန်းရှိတယ်တဲ့အဲ့တော့ခုကောက်ကုတန်တာပြီးတော့ဘာဘုရားတဲ့ကောနာကမနာပါဘုရားကောနာကမနာဘုရားကောနာကုံဘုရားလို့လည်းခေါ်ကြတယ်ပေါ့ကောနာကုံဘုရားကြတော့လည်းပဲအဲ့ဒီကအမိတမျိုးနဲ့ဒေယရန်လောဝရန်လည်းအမိတမျိုးနဲ့အဲ့ဒါကောနာကမနာမြတ်စွာဘုရားတက်တဲ့တုန်းကတော့အရာကိုအတက်ကို3ရက်အရှင်ကိုလည်း3ရက်ဆင်းရတယ်တဲ့အဲ့ဒါဘုန်းကြီးတို့ကိုကောဏကမဏဘုရားတက်တန်းကလည်း3ရှိတယ်ပေါ့လေအဲ့လိုရှိတယ်ပေါ့ဆိုတော့အဲ့လိုဟောကြားခဲ့တာရှိတယ်အဲ့ဒါရဟန်းတို့တဲ့အဲ့ဒါကကတ္တဝဘုရားရှင်ရဲ့တက်တန်းကတော့1000တန်းကတ္တဝဘုရားရှင်ရဲ့တက်တန်းကဘယ်လောက်ပါလိမ့်အဲ2000
၄တောင်းနှစ်တောင်း၄တောင်းသုံးတောင်းနှစ်တောင်းတန်းနော်ဟောပါလေနှစ်တောင်းနှစ်တောင်းတန်းပေါ့နှစ်တောင်းတန်းဆိုတော့အတက်ကိုနှစ်ရက်အဆင့်ကိုနှစ်ရက်တည်းရတယ်ရဟန်းတို့ပေါ့လေရယံကဘုသူလက်ဝါရံကဘုသူအဲ့ဒီကကူဝေပုံလာတောင်းကြီးရဲ့နာမည်ကဘုသူရဲ့လို့ဟောကြခဲ့တာရှိတယ်အဲ့လိုရှိရတယ်အဲ့တော့အခုကတ္တဗျာရှင်လက်ထဲမှာအတက်ကိုနှစ်ရက်အဆင့်ကိုလည်းပဲနှစ်ရက်ဆင်းရတယ်ရဟန်
4000 3000 2000 ဖြစ်ခဲ့တာအဲ့တော့ဘုရားရှင်က2000ဆိုတော့ဘုန်းကြီးတို့ပြဆိုဘုရားကအဲ1000တန်းပွင့်ရမှာပါရီမပြည့်သေးတော့ဖြစ်လိုက်တာနေပြီးတော့ဘုန်းကြီးတို့တရားတန်းကိုရောက်သွားအဲ့လိုရှိတယ်ပေါ့အဲ့လိုဆိုတော့ဘုရားဆိုဘုရားရဟန်းတို့လည်းကြည်စံတဲ့ဒီဝေပုံလတောင်းကြည့်ရတယ်အဲ့ခုယခုအချိန်ခါမှာတော့ပြန်အခုဆင်းအခုတက်ပြီးတော့အခုဆင်းလို့ရတဲ့အနေထားတည်အောင်ရောက်သွားပြီဆိုတော့မှဒီတရားတော်လေးကိုပဲဟောခဲ့တာဂាយဥကျော်တိရေအနေသာဝတ္တသင်္ခါရဥပါဒဝယဓမိနောဥပိစိတ်တဘာနိရုဇဏိဒေသဥပသမောတုခောသင်္ခါရအကြောင်းတန်တန်ပြုစီမာရယုံနာအတိဖြစ်ဖြစ်တမ်းသင်္ခါရတရားတော်ဒီအနေသာဝတ္တစေစဉ်ဧကအမှန်မဟုတ်ချမမြဲကြလေကုန်စွာတကားဥပါဒဝါယဓမိနောအဖြစ်သဘောပြသဘောတို့အတောမတအထထထွေထွေလက်ပတ်၍လက်ပတ်၍နေကြလေကုန်၏။ခန္ဓာမကျော်တဲ့ဒကာကြီးဥကျော်သေးဒကာကြီးဥကျော်သေးကကိုအရကလည်းထောင်ထောင်မောင်းမောင်းနဲ့ကိုအသက်ကလည်း60တပတ်လည်းရောက်သွားပြီဆိုတော့ဒကာကြီးအသက်အဲ့ဒါကိုအသက်20ပြင်းပြင်းနှုတ်နေတဲ့ရွယ်နဲ့ကိုရွယ်ဒကာကြီးတူသေးလား။တူတော့ပါဘူးခင်ဗျာ။တူတော့ဘူးခေါင်းကလည်းကြာစံနေပြီဖြစ်ကုန်ပြီဟုတ်လား။မှန်ပါကြာစံနေပြောင်းတော့ပြောင်းကုန်ပါပြီ။ဟမ်ပြောင်းတောင်ပြောင်းကုန်ပါပြီသဘင်နေချစ်ကုန်ပါပြီအေးအဲ့လိုရှိရင်အဲ့လိုတွေဖြစ်ကုန်ပြီပေါ့အဲ့လိုတွေရှိတယ်အဲ့ဒါဒါလေးကိုဆက်ပြီးတော့ပြောပြအောင်မယ်ဒကာယူကျော်တိရေဆွမ်းသာကွန်ဆာဒီတရားများဟောမယ်ဆိုလို့ရှိရင်တော့တချို့သောပုဂ္ဂိုလ်တွေကတရားသဘောဝတတ္တတိကမသိကြဘူးဆိုရင်ဘုန်းတော်ကအဲ့ဒီကလူတွေကဆိုဒီဘုန်းကြီးနောက်တစ်ခါဆုံးမကတ်နဲ့လို့ရှိမှာဒါယူဟုတ်လားပြန်ပါဗျာတရားသဘောမသိရင်တော့အဲ့လိုဖြစ်မှာဒီဒီအနေသာဝတ္တသင်္ခါရာကိုသင်္ခါရရမယ်မလို့ဘုန်းကြီးတို့ဒါလေးပြောပြနေတာသင်္ခါရဘုန်းကြီးတို့တပည့်တွေလည်းပဲအကုန်လုံးများသောအားဖြင့်အသက်50ကျော်တဲ့လူကများတယ်လေဟုတ်တယ်မို့လားဟုတ်ပါဗျာ50ကျော်တဲ့လူကများဘူးလားများပါတယ်ခင်ဗျာများပါတယ်အဲ့လိုဆိုတော့ဘုန်းကြီးတို့ကဘယ်လိုပဲဖြစ်ဖြစ်ငငယ်တုန်းကပြွယ်ရွယ်တဲ့အရင်နဲ့ခုရွယ်နေတာတူကြသေးတယ်လားဟုတ်ပါဘူးခင်ဗျာဘုန်းကြီးတို့ကအသက်20ပတ်ဝန်းကျင်ရဆိုလို့ရှိရင်ဓာတ်ပုံလေးနဲ့ခုကိုရိုက်ပြီးတော့ဘုန်းကြီးတို့ရှင်းကြည့်လိုက်လေအရင်ကလို့ခေါက်သိကြရလားဟုတ်တော့ပါဘူးခင်ဗျာမဟုတ်တော့ဘူးမဟုတ်တော့ဘူးအဲ့ဒါသင်္ခါရဆိုတာအဲ့ဒါပဲဟုတ်လားအဲ့ဒါသင်္ခါရဆိုတာသင်္ခါရယတိသင်္ခါရောဆိုတာအဲ့ဒါပဲပေါ့အဲ့တော့ခွန်ကြီးတို့ကဒီတရားကိုဗျခွန်ကြီးတို့စွန့်စားကွန်စားဟောခဲ့တာလည်းရှိသေးတယ်ဒါဘုန်းတို့ဘုရားမြတ်စွာရဲ့သာသနာတော်မှာအဲ့ဒါကုတောက်ထိပ်ပြင်မယ်အဲ့ဒါကုခွန်ကြီးတစ်ပါးကအိမ်မစွန့်စားအိမ်ကအဲ့ဒီကအိမ်တွေကဆုံးကကိုတော်ကိုဆွမ်းသာပင့်လိုက်တာဗျဆုံးကကိုတော်ကိုဘာပါလိမ့်ဒီကကြီးအပင့်လိုက်တာပါဗျာဆွမ်းသာပင့်တယ်ဆွမ်းသာကွန်သာဒီတရားကိုဟောတာဗျဒီတရားကိုဟောတော့ဒီကကြီးရေကုက္ကတာကြီးတွေဆိုလို့ရှိရင်တော့နမင်းမကောင်းနမမကောင်းဆိုတာလည်းရှိသေးတယ်တချို့သောယက်တွေကခွင်းတို့အယူအဆတွေကတော်တော်ပြင်းထန်တယ်ပေါ့ယူအဆတွေပြင်းထန်တယ်ဒုတိယလည်းခွင်းတို့ခုပြောချင်တာကဘာလဲသင်္ခါရဆိုတာကအကုန်လုံးပဲခုနလေးကပြောခဲ့တဲ့ဝေဘောလာတောင်ကြီးလည်းလို့ဖြစ်ခဲ့တယ်ဆိုတာတွေကခင်ဗျားတို့ကဟိုစာဓုမာတိကဗြဟ္မဒမင်းကောဝိဒါရဗြဟ္မဒမင်းကနေပြီးတော့မှစာဓုမာတိကပိစိကဗုဒ္ဓကောဝိဒါရပိစိကဗုဒ္ဓကြီးလို့ဖြစ်သွားတဲ့ပုဂ္ဂိုလ်ကလည်းဒီတောတောင်ရှင်ကြီးသိရတရားစပြီးတော့အဲ့ဒါကုဘုချင်းကမှာဆိုလို့ရှင်စိတ်ဆူမျိုးဆိုင်အုံမိုက်ပြီးတော့နေတယ်ဘေးခါရောက်သွားပြီဆိုလို့ရှင်ဒီသိရတရားတွေစိတ်ဆူတာတွေညှိုးမိုင်းတာတွေရှိသေးလားဘာဖြစ်ရမရှိဘူးဒီတော်ဒီတောင်တွေကိုကြည့်ပြီးတော့မှဩကြည်စမ်းနဲ့တက်မဲ့ဖြစ်တဲ့ဒီတော်ဒီတောင်တွေဒီသိရွက်ဒီတောင်မှာပဲဒီဇရာဆိုတဲ့တရားကနှိမ့်ဆက်သေးတယ်ဇရာဆိုတဲ့တရားနှိမ့်ဆက်တက်ရှိဖြစ်တဲ့သဝဉ္ဇဉ်တကပုဂ္ဂိုလ်တွေမှာနုပါဒိဏိကဆိုလို့ရှိရင်ပြောဝေရမရှိဘူးလို့မိမိကအဲ့ဒါကိုသင်္ခါရတရားတွေရဲ့ယုံနာဓမ္မသင်္ခါရတရားတွေကိုမမြတ်ချင်းဆင်ရခြင်းအဆုမရခြင်းတွေကိုရှုဆင်ရလိုက်တဲ့အချိန်ခါမှာဟောအဲ့ဒီကောင်ကပြည့်စုံကဗုဒ္ဓဖြစ်သွားခဲ့တာရှိတယ်။ဟုတ်လား။အဲ့တော့လည်းပဲခွင့်တို့ကပြောချင်တာကတော့ဘုဒ္ဓမောရိတာဘုရားရှင်တက်ထက်မယ်ပေါ့လေ။အဲ့တော့ကိုဇံရတဲ့အလွန်တရာထက်မြက်ပြီးဇံရတဲ့ယတိတစ်ပါးကကောင်းကင်ကနေဇံပြန်လာတာဗျ။ဘိညာနဲ့ပြန်လာတာ။အဲ့တော့ဘုရားမြတ်စွာကဒီ
ဘုဒ္ဓမြတ်စွာဘုရားကအောင့်မယ်အဲဒါကုဒ္ဒကာမအပေါင်းသူတော်ကောင်းတို့ကိုတရားရည်အေးအမြဲရှိကိုတက်ကြွတော့မှာဖြစ်တယ်အခုလို့ချိန်ပိုင်းပြောပါတော့အေးအဲ့ဒါနဲ့တည်းရှင်မကကြောက်တောင်ကြီးကာစီနေတယ်လို့မပြန်သွားနိုင်တော့ဘူးတိုးလို့မရတော့ဘူးပေါ့ဟောအဲဒါလို့ဆိုလို့ရှိရင်တော့ဘုရားမြတ်စွာဘုရားပွင့်နေသလားမသိဘူးပေါ့ဘုရားမြတ်စွာဘုရားပွင့်နေသလားလို့မသိဘူးမြေပြင်ကိုဆင့်တက်ခဲ့တဲ့အခါမှာတကယ့်ကိုပဲဒီဘုရားရှင်ကိုယ်တော်နဲ့ကအဲ့ဒါပိဋကအပေါင်းတို့ကတရားရည်စီအမြဲရှိကိုတက်ကြွတော့မယ်နေသားကိုရှိနေကြဘုရားရည်ရဲ့အမြဲရှိကိုတက်ကြွတော့မယ်ဆိုတော့ဩဘုရားမြတ်စွာတော်ပွင့်နေပြီဘုရားမြတ်စွာတော်ပွင့်နေပြီအဲဆိုပြီးတော့မှအဲ့ဒီကယတိခါတယ်အဲ့ဒါပိဋကရဲ့အစွန်ဖြားကနေပြီးတော့အဲ့ဒါနဲ့တည်းဘုရားမြတ်စွာရဲ့တရားစကားတွေကိုနာကြားလိုက်တယ်ပေါ့နာကြားလိုက်တော့ဘုရားမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့အတန်ကိုအတန်တက်ကလည်းပြအတော့ကိုကောင်းတာတဲ့တန်ရှင်းတဲ့တရားတဲ့တိလွယ်တဲ့ညာချင်းနာချင်းစရာချားချင်းစရာကောင်းတယ်အဲ့ဒါခွင့်တို့ဘလုံးမတွေ့မရှုပ်ထွေးဘူးပေါ့လေအဲတန်ရှင်းတရားတိလွယ်ပါ၍နာချင်းဘက်ဆိုဖရူဘွက်မကွဲဘူးတဲ့အတန်ကလုံးတယ်ပြည့်တင်ထတယ်ပေါ့အဲ့လိုအတန်အင်္ဂါနဲ့ရှင်းပါနဲ့ပြည်စုံတော့အတန်တော်ဖြင့်အဲ့ဒါဒီကရမတို့ကတရားကြီးအမြဲရှိကိုတက်ကြွေးတာအဲ့တော့ဘုဒ္ဓမြတ်စွာဘုရားဘုရားရှင်ကအဲ့ဒီမဲ့ဒီကရမအပေါင်းတို့ကိုဟောခဲ့တဲ့တရားကလည်းဒီတရားပဲအနေဇဝတ္တသင်္ခါရဥပ္ပါဒဝယဓမိနောဥပ္ပိစေတဝနိရောဇံတိဒေတာဥပ္ပသမောဒုခောသင်္ခါရအကြောင်းတဏ္ဍာပြုစီမှ၍ယုံနာတံယုံနာအသည့်ဖြစ်ဖြစ်သမျှသင်္ခါရတရားတို့သည်အနိစ္စဝတ္တအနိစ္စဝတ္တစင်စစ်ဧကံမမုတ်ချက်မမြဲတိဒီကုံစွတကားဥပ္ပါဒဝယဓမိနောဥပ္ပါဒဖြစ်တဲ့ဝယကပြည့်တယ်ဥပ္ပါဒဝယဓမိနောအဖြစ်သဘောပြည့်သဘောတို့အတွမတဓာတထွေထွေလေပတ်၍လက်ပတ်၍နေကြလေကုန်၏ဥပ္ပစိတဝါအကြောင်းလျောစွာဖြစ်ပေါ်ပြီ၍ပေါ်လာပြီ၍ဣရောဇံတိချက်တပြုတ်ရုတ်တရက်နေချုပ်ပြတ်၍နေကြလေကုန်၏ကေတံသင်္ခါရနံအဖြစ်အပျက်အဖြစ်မြတံမြေခံရသည်ဒုံတံနဝသင်္ခါရတရားတို့ဤဘုပသမောကင်းရကုံရညေစွာသည်နိဗ္ဗာန်တံမြေရသည်သူခောဖြစ်ခြင်းမဆအငိမ့်ဓာဖြင့်မပြတ်ပုံသေးချမ်းသာပြီသောတကားနိဗ္ဗာန်ကိုရောက်မှသာလျှင်တကယ့်ကိုချမ်းသာမယ်လို့ဧတံဘုပသမောသူခောနိဗ္ဗာန်ကိုရောက်မှချမ်းသာမယ်နိဗ္ဗာန်ကိုသာမရောက်ကြသေးဘူးဆိုလို့ရှိရင်အဖြစ်မြတံသင်္ခါရမြတ်ခန္ဓာရတဲ့ယုံနာဓမ္မတွေရတဲ့ခင်ဗျားတို့ကချမ်းသာတယ်တာတယ်မြတ်လို့ပဲလို့မရှိဘူးလို့ပြောတာပေါ့အဲ့လိုခေါ်လိုက်တယ်ပေါ့အဲ့တော့ခုနကရှင်ရည်တိကလည်းပဲဩဘုရားရှင်ရဲ့ဒီအနိစ္စတင်ညာအနိစ္စလက္ခဏာလေးတခုကိုအမတန်ကျင့်တတ်သွားတယ်အဲ့ဒီချိန်အစားပြီးတော့ဘုရားမြတ်စွာတင်ကြားပြီးတဲ့အချိန်ပဲအဲ့ဒါကအနိစ္စလက္ခဏာတမျိုးတိကိုသာရှုရှင်နေတယ်တဲ့ဒါကြီးဥကျော်ကြီးဘာပဲရှုရှင်ရှုရှင်နေအနိစ္စလက္ခဏာတခုဒါသုရှင်းတင်ပါလေခင်ဗျာအဲအနိစ္စလက္ခဏာကိုသုရှုဆင်ញလိုက်တာတဲ့သူဟာရဲ့အဲ့ဒီအနိစ္စလက္ခဏာကိုသုရှုဆင်ញလိုက်တဲ့အတွက်ကြောင့်မလို့သူဟာရဲ့ကြာမင်းဖြစ်တဲ့အချိန်ပေါင်းက50တချင်ဖြစ်တဲ့တခါကြီးဟုတ်လားတင်ပါအဲ့တော့စေတူရီမင်းဖြစ်တာက20တချင်နဲ့အဲပရိသေရီမင်းအေရီမင်းဆိုတာကတော့မရေတွက်နိုင်ဘူးတဲ့အဲ့လိုဖြစ်ခဲ့တာအဲ့တော့လွန်ခဲ့တဲ့ကဘာတသိန်းထက်ကဘုရုမုဒ္ဒဖရာမြတ်စွာဘုရားလက်ထက်ကအနိစ္စတင်ညာကိုနားထောင်ကြရတာအဲ့တော့ခုဒါဓမ္မကတိကိုကဘာ3000တို့ကာလပါလုံးဘုန်းကြီးတို့အဲ့ဒီဘွားကသုတိလိုက်တာနဲ့အဲ့ဒါကိုတာဝန်သားမဖြစ်ပဲတာဝန်သားဖြစ်ပြီးတော့ကဘာ3000တို့3000ကိုဆက်တိုက်ကဘာပေါင်း3000ကဘာပေါင်း3000ဘွားပေါင်း3000မဟုတ်ဘူးနတ်ကိုဆက်တိုက်ဖြစ်ရတာအဲ့လိုနတ်ပြရတဲ့အထက်မှာလည်းပဲဝန်သားပြောသလိုပဲတရားမင်းဖြစ်ရတဲ့အချိန်ပေါင်းက50တချိန်ဒီလိုဖြစ်ပြန်တော့လည်းပဲစေကျော်ဝင်မင်းဖြစ်ရတဲ့အချိန်20တချိန်ဖြစ်ခဲ့တယ်တဲ့အဲ့အဲ့ကပုဂ္ဂိုလ်ကဘလို့ဖြစ်သွားတယ်ဆိုရင်တော့ဘုန်းကြီးတို့ရေဘုရားမြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့သာသနာတော်မှာဘောဓမြတ်စွာဘုရားပွင့်ထွန်းပေါ်ပေါ်လာပြီဆိုတော့အဲ့ဒီကအနိစ္စတင်ညာကိုပွားများခဲ့တဲ့တတ္တိဒုဒကာကြီးရဲ့အနိစ္စတင်ညာကိုပါပါလေးအနိစ္စတင်ညာကိုရှုရှင်ခဲ့တဲ့တတ္တိဒုကြောင့်ပါဗျာပွားများခဲ့တဲ့ရှုရှင်ခဲ့တဲ့တတ္တိဒုကြောင့်ဘုန်းကြီးတို့ကဘုရားရှင်ရဲ့သာသနာမှာတော့အဲ့ဒီဇေတဝန်ကျောင်းသားမှာအဲ့ဒါကိုအဲဒီတော့တောက်တိပြည်မှာဖြစ်ရတယ်တောက်တိပြည်မှာဖြစ်ပြီးကြတော့အဲ့ဒါနေလေအိမ်မှာဆုံးကကြွတယ်မထင်မြတ်ကအဲ့ဒါမထင်မြတ်ကိုမိဘတွေကဆွံ့ကြွေးပွဲကျင်းပတယ်မိဘတွေကဆွံ့ကြွေးပွဲပြုလို့တော့အဲ့ဒီကမထင်မြတ်ကလည်းပဲအဲဒီကလေးအကြောင်းကိုဒီကလေးရဲ့ရှေ့အတိတ်ကံပါရမီကိုသိတဲ့ပုဝေနိဝတ္တံတို့ဒီအဘိညာဉ်ရကြမထင်ဖြစ်ပါလိမ့်မယ်အဲ့ဒါကြောင့်မလို့ဆွံ့ကြွေးတဲ့ပွဲမယ်
အဲ့တော့အနိစ္စဝတ္တသင်္ခါရဥပါဒဝယဓာမိနောဥပ္ပစ္စေတဝါနိရောဇံတိဒေတံဥပသမောတုခောလို့ဒီတရားလေးကိုဟောလိုက်တာပေါ့ဒီတရားလေးကိုဟောလိုက်တာနဲ့ပဲအဋ္ဌကကလေးခါတယ်ခင်ဗျတို့အရိယာဖြစ်သွားခဲ့တယ်တဲ့ဒါဖြစ်သွားခဲ့တယ်ခင်ဗျာကြီးအရိယာဖြစ်သွားပါတယ်ခင်ဗျာအဲ့ဒါခင်ဗျတို့အဲ့ဒီတရားကိုဖြစ်သွားတာအဲ့ခုနှစ်နှစ်သားနဲ့ရဟန္တာဖြစ်တာဗျဘာဖြစ်သွားတာပါလိခုနှစ်နှစ်သားနဲ့ရဟန္တာဖြစ်သွားပါတယ်အဲ့ဒါဘုန်းကြီးတို့ကအဲ့ဒါကအနိစ္စလက္ခဏာဒုက္ခလက္ခဏာတတ္တလက္ခဏာအဲ့တော့ဘုန်းကြီးတို့အဲ့ဒါအနိစ္စလက္ခဏာအနိစ္စမြင်တော့မာနကင်းစင်တယ်တဲ့ဒုက္ခမြင်တော့တဏှာကင်းစင်တယ်အနတ္တမြင်တော့ဒိဋ္ဌိကင်းစင်တယ်လို့ဘုန်းကြီးတို့ပဋ္ဌာန်းကျင့်စဉ်ကာလကပြောကြားခဲ့တယ်မဟုတ်လားဒီမှာဖေဟာအဲ့လိုရှိတယ်အဲ့တော့အနိစ္စမြင်မယ်ဆိုလို့ရှိရင်မာနတွေကင်းစင်ရတယ်အနိစ္စမြင်ပါကင်းစင်တယ်တခါကြီးမာနကင်းစင်ပါတယ်ဖေဟာကင်းစင်ပါတယ်ဗျာဟုတ်ပြီဒုက္ခမြင်မယ်ဆိုရင်တဏှာကင်းစင်တယ်ဒုက္ခမြင်မယ်ဆိုရင်ဘာကင်းစင်လဲတဏှာကင်းစင်ပါတယ်ခင်ဗျာတဏှာကင်းစင်ပါတယ်ခင်ဗျာပေါ့ဟုတ်လားအဲ့တော့ခင်ဗျတို့အနတ္တကိုမြင်မယ်ဆိုရင်ဖြည့်ကင်းစင်ပါတယ်ခင်ဗျာဒိဋ္ဌိကင်းစင်တယ်တဲ့ဒိဋ္ဌိအဲ့ဒါခင်ဗျတို့ဘာလို့အဖြစ်ပြက်ကိုမြင်မယ်ဆိုလို့ရှိရင်တတ္တရာဒိဋ္ဌိဥစ္စတာဒိဋ္ဌိမဟုတ်တော့ဘူးဒါတွေကတကယ်ကိုမဟုတ်ကြတော့ဘူးလို့တည်သွားရတယ်ပေါ့အဲ့လိုဖြစ်ရှိတယ်ဒါကြောင့်မလို့ခင်ဗျတို့ကိုဒီမဲ့ခုခင်ဗျတို့ကိုဒဂါရမတွေတပည့်ဒဂါမတွေရတယ်အကုန်လုံးပဲအကုန်လုံး50ကျော်တဲ့လူတွေကရခိုင်တို့များတယ်ဆိုတော့အဲကူခွင်းတို့ကိုယ့်ရဲ့ခါကူမှာလည်းပဲကိုယ့်ရဲ့ပုံပန်းပုံနေရကြည့်လိုက်မယ်ဆိုလို့ရှိရင်ခွင်းတို့ငကိုနဲ့မတူကြတော့ဘူးပေါ့ငကိုနဲ့ဘယ်သူမှမတူကြတော့ဘူးအသက်20နဲ့ခုချင်းနဲ့ရှင်ဆက်ကြည့်မယ်ဆိုရင်အသက်20အရွယ်တုန်းကတော့ဘာဖုံးတို့အဲကူပြင်းပြင်းနှုတ်နယ်လှပတဲ့အရွယ်ဖြစ်နေသေးတယ်ပေါ့အဲကိုယ်အသက်က50ကျော်ပြီ60ရောက်ပြီဆိုတော့ဘုန်းကြီးတို့ကိုအသက်အဲ့ဒါငါအလေးစရနဲ့50ကျော်တော့ပညာတတ်တကတယ်သို့တော်လည်းပဲဘုန်းကြီးတို့ရုပ်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့လည်းပဲဘုန်းကြီးတို့ကိုငငယ်ရတော့တူနိုင်သေးရဲ့လားနိုင်တော့ပါဘူးခင်ဗျာတူပါပါဘူးခင်ဗျာမတူနိုင်တော့ကြတော့ဘူးပေါ့အဲမတူနိုင်ကြတော့ဘူးလို့ကိုကိုကိုတိလိုက်တာတဲ့ဘုန်းကြီးတို့ကဒါအနေစတင်ညာကိုနှလုံးသားထဲမှာပြည့်တင်ထားရတာပဲဟုတ်တယ်မဟုတ်လားအဲ့လိုပဲအဲ့ဒါလည်းခွင်းတို့အနိစ္စတင်ညာလေးကိုနည်းနည်းလေးသိလိုက်တာဟာတယ်ခွင်းတို့အများကြီးကြိုးရှိတယ်ပေါ့ဟုတ်တယ်မဟုတ်လားအဲ့တော့ခုအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာနည်းနည်းလေးတောင်မှထင်လိုက်တယ်ဆိုလို့ရှိရင်ခွင်းတို့တကယ်ကိုပဲတရားအသိနဲ့တကယ်ကိုသိသွားခဲ့ပြီဆိုရင်ခွင်းတို့အသက်ရှင်သန်ရတဲ့လူဘဝလူဖြစ်ရတယ်ခွင်းတို့ကအနိစ္စတရားမြင်လဲတစ်ချက်မြင်လဲအသက်ပြန်တော့တော့အများဆုံးသွန်းထွက်ကြဟုတ်ကြခဲ့ရလူလူရှိတယ်ပေါ့ဒီဒါကြောင့်မလို့ခင်ဗျားတို့ကိုတင်္ခါရဆိုတဲ့တင်္ခါရရင်မဲ့ကတင်္ခါရအရာကဘာဒီဒီနေရာကောက်ရတယ်နတ်တင်္ခါရအရာကဘယ်ဘယ်နေရာမျိုးဘယ်ကြီးကောက်ရတယ်ဆိုတဲ့အကြောင်းအဲတင်္ခါရဆိုတဲ့တရားတော့ဒီဥစ္စာကြီးဒီတရားတွေကတော့ဒီဥမကတင်္ခါရတရားကြီးလို့မှတ်ရမယ်ပေါ့ဒါကြောင့်မလို့ဒီမဲ့ကတင်္ခါရအကြောင်းတန်တန်ပြုစီမှာရုံနာတည်ဖြစ်ဖြစ်သမားတင်္ခါရတရားတို့ဒီဟာဒီဥမကတင်္ခါရတရားတို့ဒီအနိစ္စအနိစ္စဝတ္တစေဧကံအမမုတ်ချမမြတ်ကြလေကုန်စွာတကားဥပါဒဝေယဓမ္မိနောအဖြစ်သဘောပြတ်သဘောတို့အတောမတအထထထွေတွေလေပတ်၍နှစ်ပတ်၍နေကြလေကုန်၏ဥပိသိတဝါအကြောင်းအလျော်စွာဖြစ်ပေါ်လာပြီ၍ဒီရောဇာတိချက်တဖြိုဖြိုရုပ်တရားအနေချုပ်ပြည့်၍နေကြလေကုန်၏ဒေတံသင်္ခါရနံအဖြစ်ပြတံအမြခံရသည့်ယုံနာတံယုံနာနဝသင်္ခါရတရားတို့၏ဘုဗ္ဗဓမ္မောကိညာကုံယာနေစွာတိနိဗ္ဗာန်တနေရတိတဲ့။ဒါပြောမယ်ပေါ့ဘုဗ္ဗဓမ္မောသင်္ခါရတရားတို့ယေကိညာကုံယာနေစွာတိနိဗ္ဗာန်တအမြတ်ရတိသူခေါ်ဖြစ်ပြမစငင်းတတ်ဖြင့်ချမ်းသာတကဖြစ်ပြရှိနေရင်မချမ်းသာဘူး။ဖြစ်ပြမရှိမှချမ်းသာတယ်။ဒါကြောင့်သူခေါ်ဖြစ်ပြမစငင်းတတ်ဖြင့်အပြပုံဒီချမ်းသာပါပြီစွာတကားရေလို့အဲ့လိုရှိတယ်ပေါ့အားကြောင့်ဒီဘုန်းကြီးတို့ဒါမှမဟုတ်လည်းပဲအခုသင်္ခါရညီမကြီးကိုအလာကုတရတဲ့အတွက်ကြောင့်မလို့ခွင်းတို့သင်္ခါရရုပ်နာစုကိုဖြင့်ထင်တာတွေဟုတ်မှန်မှုရဲ့လို့တင်ရှုလို့တရားမိသားကြီးတို့ကျင့်မြဲဆိုတဲ့စကားအတိုင်းပဲဒါလေးတွေကိုကျင့်သုံးနေကြပါလေလို့ခွင်းတို့စန္ဒပြုပြီးကြတော့ဒီတရားလေးကိုဆက်ပြီးတော့ပြောကြရတယ်ပေါ့ဟုတ်လားဒါကြောင့်ဒီလိုဒီစာဓုပါဗျာဓုပါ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 ဒီသင်္ခါရတရားလေးကိုနည်းနည်းလေးနှလုံးသားထဲမှာဉာဏ်နဲ့သိလာခဲ့တယ်ဆိုလို့ရှိရင်ဒါအရအလွန်တရာအကျိုးရှိတယ်ပေါ့ဒါကိုပြောခဲ့ပြီးအဖုံးတို့နောင်နာတော်လည်းပြောခဲ့ပြီးဒါဆက်ဆက်လို့ပဲဆက်တော့ပြောလိုက်ပါအောင်မယ်ဘုန်းကြီးတို့ကအလာ
ဝိဒါလိပြီးမယ်အရာကူဝါရရရပြန်ဆိုင်တဲ့အမျိုးသားနဲ့အမျိုးသမီးဝါရရရချင်း900ချင်းတူလို့သူတို့ချင်းတရေဖြစ်နေတယ်အရာကူသူတို့နှစ်ယောက်ပေးစားလိုက်တော့အဖိုးတို့ဆာလာလို့ဒေါရီကတော့ဝါဓာတိကတမ္ပတိစာတာရဲ့လို့မြမတို့တွင်နဲ့ဘင်းတို့တစ္ဆကရဲ့လို့အဲ့လိုဖြစ်လာကြဖြစ်လာကြတော့ဘင်းတို့တစ္ဆကရမကြီးတစ္ဆကတစ္ဆကပရပကြီးဟာဘင်းတို့အဲ့ဒီမှာသူကတော့ဝေသားလီပြင်မှာပဲနေတာလက်စုပ်ရင်မင်းသားပေါင်း9,900ယောက်ကိုအဲ့ထက်ကဘင်းတို့900လောက်ကသူတပည့်တွေဆိုတော့သူကလည်းပဲမိငင်မင်းသားတွေကိုအဲ့ဒီမှာဆရာလုပ်နေရတော့သူကလည်းပဲဘယ်မှမသွားဘူးသူအမတွေကတော့နေလက်ပြီးကကြောဝါဒကြီးကပြန်ဆိုင်ပြီးတော့အတင်မေဝါရောင်းပြုတ်တယ်ပေါ့လေအဲ့တော့အဲ့ဒါနဲ့တည်းရှင်သတိနဲ့တွေ့တယ်ရှင်သတိနဲ့တွေ့ပြီးတဲ့နောက်မှာအရှင်သတိကဒုက္ခလို့မပြောရဲဘူးပေါ့လေအဲ့လောက်ထီအောင်သူကကတိကပဲကောင်းဒီကောင်ကဒါကြောင့်မလို့ငါဒုက္ခတော့ပြောလို့မဖြစ်ဘူးအနိစ္စနဲ့အနတ္တပဲသူကပြောခဲ့တယ်ဆိုတော့အဲ့ဒါနဲ့တည်းနောက်တော့ခတ်တုလို့ပြောမယ်ဆိုရင်ဘုရားမြတ်စွာနဲ့အဲ့ဒီမဲ့သူကကြွေးကြော်လိုက်တယ်ငါကဲ့သို့သောပုဂ္ဂိုလ်နဲ့ဝါဒကြီးကပြန်မယ်ဆိုရင်တင့်မဲ့ဖြစ်တဲ့ပုဂ္ဂိုလ်တွေတော့တုံးတိုင်တော့တုံးတိုင်နေတော့ရင်းရင်သွားနေတယ်လို့ကြွေးကြော်ထားတာပေါ့လေအဲဒါအဲ့ဒီတော့အခုဝါဒကြီးကပြင်ဆင်တဲ့ဘွဲ့ကြီးပေါ့ဘုရားမြတ်စွာနဲ့ဝါဒကြီးကပြင်ဆင်တဲ့ဘွဲ့ကြီးဟာအဲဒါဝေသာလိပိယမဟာဝံတော်ကြီးတစ်ခုလုံးကိုလူပေါင်းသိမ့်တန်းချီတော့ချင်းချင်းတဲတဲကိုဖြစ်နေကြတချို့တိပင်းတွေဘောကိုတက်နေကြတာတိပင်းအဲအတိုင်းပေါ်မှာလူကမြေပြင်မှာမဆန့်ကြလို့အဲဒါတော့အုပ်ကြီးတစ်ခုလုံးမဟာဝံတော်ကြီးအရင်ကြီးရတဲ့တော်ကြီးတစ်ခုလုံးကိုလူတွေအပြည့်အညတ်အဲဒါဘုရားမြတ်စွာနဲ့အဲ့ဒါကုဏကဘုရားမြတ်စွာနဲ့အဲဒီကကိုတစ္ဆကတို့ဟာလေဝါဒကြီးကပြန်တော့ဘုရားရှိခိုးတော်မြတ်ကဒီနောက်ဆုံးပိတ်အဲ့ဒါအတ္တဝါဒနဲ့အနတ္တဝါဒပေါ့ကိုကိုကိုအဲ့ဒါအနိစ္စဒုက္ခအနတ္တအဲ့လိုခိုင်းအဲ့လိုရှိရင်တစ္ဆကမင်းအတ္တဝါဒတာမြတ်ကိုမြင်ပိုင်တယ်ဆိုလို့ရှိရင်မင်းဒါကုကြည့်ပါလားဒီအဲ့ဒါကုဗိမိတ္တရာမင်းတို့ကိုပတိသိင်ကောဒလာမင်းတို့သူ့တိုင်းပြည်မှာနေတဲ့ပုဂ္ဂိုလ်တွေရတယ်ဒီဆိုဒီရှင်းဆိုရှင်းဆိုတာပိုင်ဆိုင်တယ်တင့်ခန္ဓာကိုတင်ပိုင်တယ်ဆိုလို့ရှိရင်လည်းပဲအကိုင်းတင့်သူ့ခန္ဓာကိုရလည်းအဲ့ဒါပညာရေးပေါက်ထွက်ပုံမှာကြောက်လို့ဆိုတော့ခန္ဓာကိုရဝတ္တုတ္တကြီးဝတ္တုတ္တကြီးကိုတန်နဲ့တန်ကပတ်နဲ့ပတ်ထားရတယ်ဒီကဥပ္ပတိရေဘာနဲ့ပတ်ထားရလဲတန်ကပတ်နဲ့ပတ်ထားရတယ်ခင်ဗျာအေးတန်ကပတ်နဲ့ပတ်ထားပြီးကြတော့မှအဲ့လိုနေရတာအကိုင်းအဲ့တော့ကိုဝတ္တုတ္တကြီးပေါ့လေအဲ့လိုဝတ္တုတ္တကြီးဆိုအကိုင်းအဲ့ဒီစကားရေးတဲ့မင်းကိုမင်းအဲ့ဒါပိုင်တဲ့အတ္တဝါဒဆိုလို့ရှိရင်မင်းခန္ဓာကိုဟာတယ်အဲ့ဒါအခုငယ်စဉ်ကလို့ချောချောလှလှလေးကိုမင်းပြန်ဖြန်ကြည့်ပြဆမ်းမှာပေါ့လေဆိုတော့အဲ့ဒါအဲ့လိုကြည့်လိုက်ခါကျတော့ပြောလိုက်ခါကျတော့တကယ်ဖြန်ကြည့်လို့ရရဲ့လားဟုတ်ပါဘူးခင်ဗျာငါငယ်ငယ်ရွယ်ရွယ်လူကိုင်းပြည့်ပြည့်နှုနယ်လှပတဲ့ရွယ်လေးဖြစ်ပစီတော့ရေလို့အဲ့လိုလေးခုပြောလိုက်လို့အမိန့်ချလိုက်လို့ဒီခန္ဓာကိုကြီးကလိုက်ဖြစ်သလားမဖြစ်ပါဘူးခင်ဗျာမဖြစ်ဘူးပေါ့မဖြစ်ဘူးဆိုတော့အဲ့ဒီဒီစကားဟာရှုံးသွားပြီပေါ့ရှုံးသွားပြီမယ်လို့လည်းပဲအဲ့ဒီမင်ကသူကရှုံးမပြီးဘူးကြာသူကဘာလို့လဲဆိုရင်သူပြိတ္တပြိတ္တပေါင်းများများစွာရှိမယ်သူပြောတော့ရှစ်ဖို့ရှစ်ကန်းနဲ့ဖြစ်ပြီးကြတော့မှသူကသူ့ရဲ့အတ္တဉာဏ်တွေကနှလုံးသားမှာတော့ခုနပြောတယ်လို့ပဲအနတ္တကိုထင်သွားတယ်အနတ္တနေဆာတက္ကနာဒုက္ခလက္ခဏာအနတ္တလက္ခဏာနည်းနည်းလေးထင်မသွားဘူးလားထင်သွားပါတယ်ဖေဟာထင်သွားတယ်အဲ့ဒါနဲ့တည်းသူကရှင်းမယ်လို့လည်းပဲသူရှစ်ဖို့ရှစ်ကန်းနဲ့မလို့သူကနေတော့အရှုံးကိုဝန်ခံလာဝမခံပါဘူးဗျာဝမခံဘူးအရှုံးကိုဝမခံဘူးဗျာအရှုံးကိုဝမခံလို့မလို့တရားမင်းကလာပြီးကကြတော့ချင်းချောရတာအဲ့ဒီဟာတခုရဲ့ဘုန်းကြီးတို့ဒီလက်ခံတာမယ်ဒီလက်ခံတာဒီလက်ခံပါဠိတော်မယ်ဆိုလို့ရှိရင်လည်းပဲဘုန်းကြီးတို့အဲ့ဒီမှာဆိုလို့ရှိရင်လည်းပဲဟိုအဲ့လိုရှိတယ်ပေါ့အဲ့ဒီမှာတရားမင်းကလာပြီးတော့ချင်းချောရတာရှိတယ်အဲ့ဒါအဲ့နှခါရှိတယ်ပေါ့လေအဲ့ဒါနဲ့တင်ဘုန်းကြီးတို့ကအဲ့လိုကိုမလာခဲ့တဲ့အတွက်ကြောင့်ဆိုပြီးတော့မှအဲ့ဒီကဟိုတကြယ်လိန်ဆိုတဲ့တိတက်ကိုဒကာကြီးတို့ခစ်ကအဲ့မဲ့ဟိုမဆယ်တန်းပြတန်းသားရှိတယ်လေတကြယ်လိန်ဆိုတဲ့တိတက်ဒကာကြီးရသေးလားဒီမှာအစတော့မရဘူးပြာကြားကိုနှခါလေးပြာကိုနှခါလေးပြာကိုနှခါလေးအဲ့ဒါတော့ရသေးတယ်ဟဲ့ဟုတ်ပြီဟုတ်ပြီပြင်းပြောလာဆိုပြီပြာဟုတ်ပြီဟုတ်အဲ့ဒီကဥစားဘုန်းကြီးတို့အဲ့ဒီမဲ့အဲ့ကြောင့်အဲ့ဒီမဲ့ဥပုံညာကအဲ့ဒါတွေတိပြီးတော့သူကစာပြေဟိုသူကဖုံးလူတွေ့ဆိုတော့တိရပါဘောဒီခါကြီးရဲ့အဲ့သူကနေပြီးတော့ကျတော့နမ်မီတို့ပြတ်တတ်တယ်ကြာစနမ်မီတို့ပြတ်တတ်ဖုံးလဲအကျွတ်တို့ကြာတတ်တော့ရတယ်ဒီခါကြီးနမ်မီတို့ပြတ်တတ်လမ်းဖြတ်တဲ့အင်းဒါကန့်တတ်လို့နင်ရှာသေးအလိမ့်မလွန်းတာဘုရားကတရားကိုမှားတယ်အထက္ခရာရှိသားသာနာငါထမ်းငယ်မမအောင်စစ်စောဝိမာလနန်းတဲ့ပေါ်မှာဒါရှိဖို့ယူမြနဲ့ဘုရားကိုနည်းလေးညစ်တဲ့မာကိပြစ်ရှာသည့်ဝရစေငယ်ပရိမပြန်တော့ထင်လေဆိုပြီးတော့ပေါ့လေအဲ့လိုတည်းသူက
အဲ့ဒါလည်းပဲဘုန်းကြီးတို့လောင်းလောင်းလောင်းပြောင်းတဲ့အဲဒီတက်ပါပဲအဲ့ဒါကိုဘုန်းကြီးတို့စာအရေးသားတွေလည်းကောင်းလောင်းတော့အဲ့ဒါကိုအဲ့ဒါကြောင့်မလို့ဘုန်းကြီးတို့ဆက်တမ်းပြဋ္ဌာန်းချက်တွေတည်းမယ်အဲ့လိုထည့်ခဲ့တာတွေရှိတယ်အဲ့တော့လည်းပဲဘုန်းကြီးတို့အဲ့ဒီမယ်သစ္စာကပြပကြီးရနေပြီးတော့နောက်ဆုံးပြတရားမင်းကနေပြီးတော့ဝေဒေစင်လက်နဲ့ချင်းချောင်းလက်တွေတွေ့ကြောင်မလို့ဘုန်းကြီးတို့အဲ့ဒီဝန်ခံရတယ်ပေါ့ဒီအဘဒ္ဒတုံးကလည်းခုနတုံးကအဘဒ္ဒတုအဘဒ္ဒလည်းပဲအလိုဝန်ခံခဲ့ရတာရှိတယ်အဲ့နှခါပေါ့အဲ့တော့လည်းပဲအဲ့ဒီကခုသစ္စကပြပကြီးဟာတယ်ဒကာကြီးရေအနိစ္စလက္ခဏာလေးကိုနည်းနည်းလေးမြင်သွားတာမှတိမပါအနိစ္စလက္ခဏာလေးကိုဒကာကြီးရေအများကြီးမြင်တာလားအများကြီးမြင်တာအနည်းလေးပြရတာနည်းနည်းလေးမြင်သွားတာပါဗျာဟောဘီဒီခန္ဓာကိုယ်ကြီးရဲ့ဘုရားတဲ့အနိစ္စဒုက္ခအနတ္တအနတ္တလက္ခဏာကိုနည်းနည်းလေးမြင်သွားတာဘလောက်တောင်မှပဲအကျိုးရှိသွားတယ်လေဆိုလို့ရှိရင်သာသနာတော်နှစ်200ပေါင်းချင်လောက်ကြတော့အဲဒီလင်္ကာမှာသွားပြီးတော့လူဖြစ်ပြီးတော့ကာလဗုဒ္ဓတဲ့ခိတရဟန်းတော်ရဲ့လူဖြစ်တာလေသူကလည်းအဲ့ဒီကအဲ့ဘုရားမှာလဲဝဝကြီးတယ်ဗျမင်းမဝဝကြီးပေါ့တခါကြီးဟာညီမဗျာအဲ့ဒါကိုဒီလင်္ကာနိုင်ငံမှာသွားပြီးတော့လူဖြစ်တယ်လူဖြစ်တော့ကာလဗုဒ္ဓတဲ့ခိတမထေးတဲ့သူကအပြောအမှန်တန်ကောင်းတာတရားဟောတာကောင်းတာတဲ့သစ္စကယမိုက်သစ္စကဟောပရပိုက်ဘုရားတော်ကလည်းပဲသူကအပြောဟာတာကောင်းတယ်ပို့ဘူးဗျာအဲ့ဒါညီမပြန်ညီမအဲ့ဒါအဲ့တော့လည်းပဲအဲ့ဒီသူ့ရဲ့တရားအဟောပြောတွေကဘယ်လောက်ကောင်းတယ်လဲဆိုလို့ရှိရင်အဲ့ဒီကတိဋ္ဌဗေညာတော်မှာပဲသူ့ရဲ့ PE ကိုပြောထားတာအရှင်ဗျာဆရာတော်မြတ်တရားဟောမယ်ဆိုလို့ရှိရင်ဒီကပြောဦးဗျာပေါ့လေအဲဟောတာလည်းပဲအတိလင်္ကာနေကခုလည်းအဲ့လိုပဲပေါ့လေသူကတညာလုံးဟောတာလည်းဗျအဲ့ဒါအဲ့ဒါဆင်ပင်ကနေပြီးတော့တရားဝတ်မှနောက်ကြနေလို့မလို့အဲဆရာတော်ရဲ့ဗေနာလေးကခက်လန်းလန်းလေးကတရားထိုင်မဖြစ်လို့နဲ့မတ်တက်ကိုတရားနာနေရတာလေအဲ့ဒါတညာလုံးကိုမတ်တက်ရတရားနာတာလေအဲ့ဒါအဲ့ဒါမြတ်ပါဗျာအဲ့ဒါခုပြီးခါကျတော့ကြည့်လိုက်ခါကျတော့မှဓာတုတံတရားချတော့တတိလိုလွတ်လိုက်ခါကျတော့ဓာတုတံချတော့မှအဲ့ဒီကြည့်လိုက်ခါကျတော့အဲ့ဒါဖြင်းမင်းတို့ဩတကားတော်မင်းတရားရောက်တာဘလောက်ကြာပြဲပေါ့ဘလောက်ကြာပြဲဆိုတော့ကျတော့မှအရှင်ဘုရားအရှင်ဘုရားတဲ့အရှင်ဘုရားစတင်တရားဟောတဲ့အချိန်တတိလိုရောက်နေပါပြီဗျာပေါ့လေဩတဲ့ဒီကကြီးနဲ့အာဟောစာကောင်းလိုက်တာတဲ့ဒီကကြီးကတညာလုံးပဲမရပတရားနာမရပတရားနာတာပါဘုရားပေါ်လေဆိုပြီးတော့အဲ့ဒါမဲ့ပြောရှောက်ခဲ့ရတာဒါသူစားသူအနေဒါမှန်ကန်ဒီတော့တကယ်မလိမ်ပါဘူးဘုရားအရှင်ဘုရားဒီတဲ့အံဩစာကောင်းတာကအရှင်ဘုရားရဲ့တရားထဲမှာအာယုံဆိုင်ပြီးတော့ကိုယ်တရားလုနာခဲ့တာပါဘုရားဤသစ္စာတကမှန်ကန်မဲ့ဤဝစီသစ္စာစကမှန်ကန်မဲ့ဆိုရင်အတိတော်လေဒီတွွန်းလုံးကိုပိုင်ဆိုင်တဲ့အဲ့ဒါဒီတော့ဥစုနိုင်ရတဲ့အရှင်ဘုရင်ကြီးအဲ့ဒါဆက်ခါဆက်ခါဖြစ်ပြရစီလို့သူတို့ဆူတောင်းသွားခဲ့တာသစ္စာတိတံသွားခဲ့တယ်တဲ့အဲ့တော့လည်းပဲအဲ့ဒါနဲ့တဲ့တရားကြီးရေတခါတရားကြတော့အိမ်ပဲသူကရဟန္တာကမဖြစ်သေးဘူးနာမည်ကဒါကြီးနေပြီအဟောပြောကဒါကောင်းတော့နာမည်ကြီးနေတော့အခုလို့သတင်းဝါလာကြိုးတော့သူ့ဆရာလေးစီတွားပြီးတော့ကတော့လာကတော့လာတော့ကတော့တော့အဲ့ဒါနဲ့တင်ဆရာလေးကသူ့ကိုအတွေ့မခံဘူးတရားကြီးဆရာလေးကပါလေတရားကြီးသူ့ကိုအတွေ့မခံပါဘူးဖေဟာအတွေ့မခံဘူးအတွေ့မခံဘူးဆိုတာကြတော့မှအဲ့ဒါနဲ့တင်ဇောအတင်းဆရာတော်တို့အဲ့ဒါတပိတော့ကိုဘယ်အကြောင်းကြောင့်ဘယ်အဖြစ်ရှိလို့မတွေ့မခံတာပါလဲဖေရတို့တို့ရှုတို့ရှုတောင်းပန်ပြီးကြတော့ရှော့တော့မှအိပ်ကွာတဲ့မင်းပရိယကိစ္စတွေကတော့ဇာတပြီမင်းဇာတအကြောင်းမဖြစ်ပြီဓမ္မကတိကလည်းအကြောင်းမဖြစ်ပြီမင်းပရိပါကိစ္စမင်းလုပ်ပြီးပြီလားတဲ့မပြီးသေးဘူးအေးအဲ့ဒါမင်းမင်းပြီးသေးလို့ပဲကွာပေါ့လေဆိုတော့မှတင်ပါဗျာတို့သိပါပြီဖေရဆိုတော့မှသူဟာတဲ့အဲဆရာလေးရဲ့ဆုံးမစကားနဲ့တရားအလုပ်ကိုအထုတ်လိုက်တော့ခေါဏကတစ္ဆကပရိပဘွားတော်ကဘင်းတို့ဒီခန္ဓာကိုယ်ကြီးဟာအတ္တမဟုတ်ဘူးအနတ္တရဲ့လို့ဘိန်းတို့ကနှလုံးသားကသိမြင်လိုက်တဲ့အဲ့ဒါပါးပါးလေးမြင်လိုက်တဲ့ကိစ္စလေးဟာဟောတရားအထုတ်လေတာချက်ချက်လက်ငယ်ဘုန်းကြီးတို့အကုသိုလ်မချဘဲနဲ့မလိတံကိုရတယ်ဌာနမချဘဲနဲ့မလိတံကိုရတဲ့ပုဂ္ဂိုလ်ဖြစ်သွားခဲ့တယ်တဲ့ဘွဲကကာလဗုဒ္ဓရကိတမထေတဲ့ခိုက်ကဘွဲတော်ကဒီပါလေကာလဗုဒ္ဓရကိတမထေပါဗျာကာလဗုဒ္ဓရကိတမထေတဲ့ခန္ဓာကကြီးရေအဲ့ဒီကကိုအတင်ခါရာအကြောင်းအရာတွေလည်းတော်တော်ကိုဆုံးသွားပြီတခါကျတော့လည်းဘုသူတရာအောင်အဲစာတင်တရားအတိတွေလည်းအဲနှလုံးသားမှာဘုန်းကြီးတို့ကနည်းနည်းလေးအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတစ်ခုခုထင်နေဆိုရင်အကျိုးမများဘူးလားအကျိုးများလားတခါကြီးအကျိုးများပါတယ်ခင်ဗျာများပါတယ်ခင်ဗျာလွန်အကျိုးများတယ်ပေါ့ဘုန်းကြီးတို့စာတစ်ခုတင်သိရမှာကိုပေါ့ဘုန်းကြီးတို့အဲဒါဒီလိုတွေအဋ္ဌဉဏ်တွေလည်းရောက်ဖို့လို့အဋ္ဌဉဏ်တွေလည်းရှိဖို့လို့ရည်ကြီးတယ်ပေါ့ဟုတ်လားတင်ပါဗျာစာတင်နေဆိုတာတော့တခါကြီးစာတင်တင်တာမဟုတ်ဘဲနဲ့စိတ်ပါတင်ပြရတာမှန်ပါတယ်ခင်ဗျာစာတင်နေဆိုတာဘာတုန်းခါကြီးစာတင်မကဘူးစိတ်ပါတင်ပြရတာခင်ဗျာဟုတ်ပြီစိတ်ပါတင်ပြရတယ်ပေါ့
สิเดบาตินเบยได้พ่อนี่ดูกูตะจิละได้คามาพ่อนี่ดูกูสึกกูอนิจจังบ่รู้จ้องอย่างนี้เนี่ยด้วยจนด้วยจนดาล่ะโลกอยู่อยู่ในไสเนี่ยอ๋อโลกนั้นเนี่ยอยู่ในไสเนี่ยอ๋อสิ้นสังเยอะแต่ตัดดีที่ชื่ออ๋อแล้วพ่อนี่ดูเสียดิผิดได้บ่กูว่าพ่อนี่ดูอยู่ซะดิโอ้ที่เราเนี่ยญาณที่เราเนี่ยพ่อนี่ดูเปาะปะมาบ่ฮอดหมดล่ะอำมาพะยาเออแล้วแล้วพ่อนี่กูดิโชแล้วสิล่ะบ่เลยไม่แจ้แต่พ่อนี่เนี่ยดิพ่อนี
ရှိနိုင်ဘူးလားဒီခါကြီးဒီကောင်းတော့ရှိနိုင်ပါတယ်ဗျာတပည့်တော်တို့အဲ့လိုမတင်ပြဆက်သက်တရားလေးဒီဗျာဒီမှာတော့ဒီပဲဗျာတပည့်တော်တို့ကတော့အကျိုးများပါတယ်ဗျာဒီကောင်းတော့မတားဘူးဗျာဒီတားဘူးပါတယ်ဗျာဗျာဗျာဟုတ်ပြီဘုန်းကြီးတို့တရားအနှစ်တည်းဆိုတာဘုန်းကြီးတို့စာပေရဲ့တရားအနှစ်ဆိုတာဓာရီမအနှစ်အနှစ်သာရခေါ်တယ်ဆံဝဲအောင်းသွားတာတကယ်တော့လက်မှတ်တစ်ခုပဲရှိတာနှလုံးသားမှာဘုန်းကြီးတို့ကတရားတွေအထိုက်လျောက်ထင်သွားခဲ့တယ်သို့မဟုတ်ဘုန်းဘုန်းပြောခဲ့တဲ့ဥစ္စာတွေဘုန်းကြီးတို့ကအကြောင်းအရာအလျော်ဆိုတက်ဆိုင်လာလို့ကိုယ်နှလုံးသားမှာနည်းနည်းလေးကိုပဲအနိစ္စတင်ညာအနိစ္စလက္ခဏာပဲဖြစ်ဖြစ်ဒုက္ခတင်ညာဒုက္ခလက္ခဏာပဲဖြစ်ဖြစ်အနတ္တတင်ညာအနတ္တလက္ခဏာလေးပဲဖြစ်ဖြစ်နည်းနည်းလေးကိုထင်လိုက်တဲ့ဆိုရင်ဘုန်းကြီးတို့အကျိုးတရားတွေကအလွန်တရာကြီးကျယ်တယ်ဗျအကျိုးတရားမကြီးကျယ်ဘူးလားကြီးကျယ်ပါတယ်ဗျာမှန်ပါအလွန်တရာကြီးကျယ်တယ်အဲ့ဒီအကျိုးတရားတွေဟာဘုန်းကြီးတို့ကစာသင်ရင်းသားနေပြီးတော့ဘုန်းကြီးတို့ရကြရအကြောင်းအရာတွေဖြစ်တယ်ဘာဒါကြောင့်မလို့ဘုန်းကြီးတို့ဒီဥစ္စာတွေဟာလည်းဘုန်းကြီးတို့အာဒီကကြီးတွေဒီမမကြီးတွေဘုန်းကြီးတို့တပည့်တွေလည်းပဲထိုက်တန်တော့အသက်တွေရွယ်တွေရလာကြပြီဆိုတော့ဘုန်းကြီးတို့တရားအသည့်တရားတွေနှလုံးသားထဲမှာလက်ခံနေတဲ့အနေအထားတွေဖြစ်လာပြီအဲ့တော့လည်းပဲခွန်ကြီးတို့ကအလာကုမန်တက်စရာတွေရှိတယ်အလာကုအလွန်တရားမှပြည့်ရွယ်နှုနေတဲ့ရွယ်ဆိုလို့ရှိရင်လည်းပဲယုပနာမှာဆိုတာရှိရပေါ့လေမာမျိုးမျိုးရှိတယ်ပညာမှာနဲ့အလာကုယုပနာမှာနဲ့ရွယ်ရည်နှုပြုတယ်ဆိုလို့ရှိရင်ယုပနာမှာအနာကုပစ္စည်းဥစ္စာတွေချမ်းသာကြွားပါလေဆိုလို့ရှိရင်လည်းအဖုံတို့ဒီဥစ္စာမှာပစ္စည်းမှာအလာခွန်ကြီးတို့ကအလာပညာမှာဆိုတာတွေအဲ့လိုရှိကြတယ်သို့တော်လည်းပဲခွန်ကြီးတို့ခုနပြောသလိုပဲတကယ်ကိုအဋ္ဌညာနဲ့အနိစ္စတင်ညာကိုမြင်ရင်တခါကြီးခုနပြောခဲ့ပြီဘာကိုပယ်တဲ့မြမပြမာနကိုပယ်ပါတယ်မာနကိုပယ်တယ်ဒုက္ခလက္ခဏာဒုက္ခကိုမြင်မယ်ဆိုလို့ရှိရင်ဘာပယ်တယ်အနာကိုပယ်ပါတယ်မာနကိုပယ်တယ်အဲ့ဒါကိုအနတ္တလက္ခဏာအနတ္တကိုသိမယ်ယုံနာဓမ္မသင်္ခါရတရားကိုအနတ္တကိုကတကယ်ဟိုစာနဲ့သိတာမဟုတ်ဘူးတရားနဲ့နှလုံးသားနဲ့သိတယ်ဆိုလို့ရှိရင်ဘာပယ်တယ်ဒိဋ္ဌိကိုပဲပါတယ်ဒိဋ္ဌိကိုပဲတယ်ပေါ့ဗျာဆွေးလမ်းမှုဒိဋ္ဌိရဲ့တဲ့ဆိုတဲ့ဒိဋ္ဌိတွေပဲသွားတယ်ဆိုတာဒီကားတွေကဘုန်းကြီးတို့ဒါတွေကနှစ်ဒီနှစ်ဒီကိုဘုန်းဘုန်းတို့ဖြူပေါင်းပြီးတော့ဒီနေ့မနေ့ကပြောခဲ့တယ်မဟုတ်လားဘုန်းကသင်္ခါရအကြောင်းအရာတွေကိုဘုန်းကြီးနည်းနည်းပြောပြအောင်မယ်လို့ပြောခဲ့တယ်မဟုတ်လားပြောခဲ့ပါတယ်ခင်ဗျာညီမခင်ဗျာအေးပြောခဲ့တယ်အဲတချို့သောပုဂ္ဂိုလ်တွေလည်းရှိကောင်းရှိမယ်ပါဒီဘုန်းကြီးကတော့အဲဒါဗီတရားတွေဘေးပေါက်တရားတွေလိုက်ပြောနေတာနဲ့ငါစာသင်သေးပါဦးကစာထွက်ပြီးတော့အဟိုးစားဒီဥစ္စာလေးသွားလို့လိုက်ပါဦးမယ်ဆီကောင်းလည်းမရှိနိုင်ဘူးလားမလုပ်ပါဘူးဆီကောင်းလည်းမရှိနိုင်ဘူးဗျာဆက်ပြီးတော့တရားဉာဏ်အားတာအများကောင်းပါတယ်ဗျာအေးဟုတ်ပြီလေခင်ဗျာဒါကြောင့်မလို့ခင်ဗျားတို့အဲခင်ဗျားတို့ကတော့ဒီအများကြီးလေ့လာထားတဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်မလို့စာရေးတယ်စာချတယ်တရားထိုက်တရားလို့ဆိုဟောတယ်ဆိုတော့ဒါတွေကအဲ့လိုပြောလို့ရတယ်ပေါ့ဒီစာတစ်ခုတည်းတင်မယ်ဆိုတဲ့ပုံကိုဆိုလို့ရှိရင်လည်းဒါတွေပြောနိုင်ဖို့မလွယ်ဘူးခင်ဗျားတို့လည်းပဲအသက်ကြီးလည်းထောင်လာခဲ့ပြီကိုယ်ကိုယ်တိုင်လည်းပဲထိုက်တန်မလောက်ကိုပဲဒီဥစ္စာတွေကခွင်တို့တရားတွေကပွားများမိတယ်ပေါ့လေဘာလို့လဲဆိုရင်ခွင်တို့ဟိုခွင်တို့တပည့်တွေအားလုံးသိတဲ့အတိုင်းပဲခွင်တို့ဟိုအလွန်တရားမှလည်းပဲဘာသာကျမ်းပါတဲ့ဘဝလည်းပဲမဟုတ်ကြဘူးပေါ့အဲဒါအဲ့လိုဆိုတာကြတော့ခွင်တို့ကဖြစ်တဲ့မြတ်ဘဝတွေထားတဲ့တရားအသည့်နဲ့ရှင်ဆက်ပြီးတော့နေရမယ်ဆိုရင်ခွင်တို့အမှန်တမ်းကောင်းတယ်ပေါ့ဒါကြောင့်မလို့ခွင်တို့တရားအသည့်တွေလည်းသိနေကြပါစေလောကဓာတ်တရားတွေနဲ့အစိုးလောကဓာတ်တရားတွေနဲ့တွေ့ကြုံလာတော့မှလည်းပဲအရာကိုခံနေတဲ့စွန့်ရင်တက်တီတွေမြင့်တက်ရှိပါသေးဆိုတဲ့အနေနဲ့ဘုန်းကြီးတို့ဒုစရီပြောပြတာပေါ့လေဟောပြီဘုန်းကြီးတို့ဒါကတော့သင်္ခါရနာသင်္ခါရအကြောင်းအရာတွေကိုဘုန်းကြီးတို့ကဗဒသောနာမူလဆက်ကဝါဒရဲ့ပရိလောမနဲ့ပြစ္စနိအကြောင်းအရာတွေကိုဟောပြတာဖြစ်တယ်ပေါ့အဲဒါဆိုလို့ရှိရင်တော့ဒီကကြီးဥကျော်တေးကြီးအဲ့ဒီတော့ဟုတ်ပါဗျာအဲနံပါတ်3ဝါဒကိုတွားရအောင်ပေါ့နံပါတ်3ဝါဒကဘုန်းကြီးတို့အဲ့ဒီသုဒ္ဓသင်္ခါရဝါဒဘုရားသင်္ခါရဝါဒတော့သောသောကျမ်းတမပြောသလိုပဲဒီအောင်းနာမှာလည်းမှတ်ချက်တဲ့ဤဝါဒကိုတဲ့သုဒ္ဓသင်္ခါရယံနဲ့ဒီတော့ကြောင့်သုဒ္ဓသင်္ခါရဝါဒဟုသာဂရဆရာအမိပြထားတယ်။အသုဒ္ဓသင်္ခါရဝါဒအမိစစ်တော့မဟုတ်ဘူးကြဟုတ်လား။အဲ့ဒါကိုသိရမယ်ပေါ့နော်။စစ်မပါ။ဒီသူကလည်းပဲဒီကကြီးအနုလုံကတော့နောကြီးပဲ။အနုလုံကတော့ဟာလေးဗျ။ရှိပါပဲခင်ဗျာ။နောကြီးပဲပေါ့ဒါကြောင့်မလို့
တရားသင်္ခါရရနေဝစီသင်္ခါရရဒီမှမလူတာကိုဟုတ်တယ်မဟုတ်လားဟုတ်တယ်ဗျာမှန်ပါဟောပြီးကြည့်မယ်ပေါ့ကာယသင်္ခါရဝစီသင်္ခါရောတိနောကာယဝစီသင်္ခါရောကာယသင်္ခါရောတိနောဒီလိုမှပုစ္ဆာနဲ့တန်ဟိတံပုယိယာကဟောကအတ္တပတ္တကာယသင်္ခါရောဆိုတဲ့အတိုင်းမတူတူပဲဒီခါကြီးတို့အရာကောကတော့တူပါပြီနော်အတ္တပတ္တဟုဆိုတော့သိတ္တဝါယောတံယာယိတန်တရားရမရှိဒီလိုမှပုစ္ဆာနဲ့တန်ဟိတံပုယိယာကဝိတ္တဥစ္စာတံယာယိတန်တရားကရမရှိအပိစနိကရဖွင့်တော့အောက်မှာရေးပြထားတယ်အနုလိုနိုင်မှတ်ချက်တဲ့ဒီကိတွေ့လားပါတယ်ဗျာပြပါတယ်ဗျာဟုတ်ပြီအဲ့ဒါမှတ်ချက်ဒီကကြီးမှတ်ချက်တဲ့အဲ့ဒါအနုလိုနိုင်အရမ်းတို့ရင်အလုံးနော်ကြီးထုတ်ပါတဲ့ဟုတ်လားအနော်ကလည်းအနုလိုနုလိုမှနော်ရလဲပိစနိပြီးတော့မှတစ်ခါရဖြစ်မယ်ဆိုတဲ့အကြောင်းကိုင်းတို့တစ်ခါဒီသာဖြစ်နေပြီတော့ဒါကြောင့်မလို့နာကာယတင်္ခါရောနာဝစီတင်္ခါရောဒီဝစီတင်္ခါရောနာကာယသင်္ခါရောဝစီသင်္ခါရောခုနတည်းပဲဟိုနာကာယသင်္ခါရောနာဝစီသင်္ခါရောတိဆိုတော့နာဝစီသင်္ခါရကတန်တရားတန်တရားကိုအစအဆုံးစတင်ပြီးတော့နာတိတေတာဖြုတ်လိုက်ဝစီသင်္ခါရောနာကာယသင်္ခါရောဝစီသင်္ခါရောခုနဟိုသွားနေအတူတူပဲဟုတ်လားကာယသင်္ခါရင်သာဝစီသင်္ခါရင်သာတပိတဝဝတိတာနာစီဝကာယသင်္ခါရောနာသဝစီသင်္ခါရောနာဝစီသင်္ခါရောနာကာယသင်္ခါရောတိကာယသင်္ခါရောနာဝစီသင်္ခါရောနာကာယသင်္ခါရောဝတိသင်္ခါရဉ္စကာယသင်္ခါရဉ္စတပိတဝဝတိတာနတ်သုဝဝတိသင်္ခါရောနတ်ဇာကာယသင်္ခါရောအနိလမပုစ္ဆနေတန်ဟိတံပုယိယကဝိတဝုစာရယိနဖယကကာယသင်္ခါရောဝတိသင်္ခါရမတဗာစေတကု90စေတပညာတယုတ်ထာဝိတနိဗ္ဗာန်ပညာလေးယိတန်တရာကနောက်တာယိပရိမပုစ္ဆနေတန်ဟိတံပုယိယကနံပါတ်1ဖြစ်တဲ့အတ္တပတ္တတဟုဆိုတော့စေဇဝယောတယိကာယသင်္ကာယသင်္ခါရောဝတိသင်္ခါရမတဗာစေတကု90တရေဒုပညာတာယုတ်ထာဝိတနိဗ္ဗာန်ပညာလဲယာယီတန်တရာကနောက်တာယာယီအဲဒကာယူကြောထေရေဒါလေးကိုအနုလုံကတစ်ခေါက်ဆိုပြီးတော့ပြည့်စုံမှာနှစ်ခေါက်ဆိုမယ်ဗျာမြမမြမဖျားကာယသင်္ခါကာယသင်္ခါရမူဝတိသင်္ခါရကာယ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 သင်္ခါရဝတိသင်္ခါရတိကာယသင်္ခါရဝတိသင်္ခါရတိနောကာယသင်္ခါရဝတိသင်္ခါရတိနောကာယဝတိသင်္ခါရောကာယသင်္ခါရောတိနောအနုရောမပု္ပ္ပာသဏိတံပုယကအတ္တပတ္တသဟုသွာသောစိတ္တဝါယောတယဤတန်တရားရမရှိပရိရောမပု္ပ္ပာသဏိတံပုယကဝိတဝိတာရယဤတန်တရားရမရှိပစ္စနိပါဗျာနာကာယသင်္ခါရောနာဝတိသင်္ခါရောတိဝတိသင်္ခါရောနာကာယနာကာယနာကာယောနာကာယသင်္ခါမတိသင်္ခါရောနာကာယသင်္ခါရောမတိသင်္ခါရောကာယသင်္ခါရင်သာဝတိသင်္ခါရင်သာထပိဘဝတိအဝတိသာနာစီဝကာယသင်္ခါရောနာသာဝတိသင်္ခါရောနာဝတိသင်္ခါရောနာကာယသင်္ခါရောတိကာယသင်္ခါရောနာဝတိသင်္ခါရောကာယသင်္ခါရောဝတိသင်္ခါရင်သာကာယသင်္ခါရင်သာထပိဘဝတိသာနာစီဝဝတိသင်္ခါရောနာသာကာယသင်္ခါရောနာကာယသင်္ခါရောနာဝတိသင်္ခါရောတိဝတိသင်္ခါရောနာကာယသင်္ခါရောဝတိသင်္ခါရောကာယသင်္ခါရင်သာဝတိသင်္ခါရင်သာထပိတဝဝတိသာနာသေးဝကာယသင်္ခါရောနာသဝတိသင်္ခါရောနာဝတိသင်္ခါရောနာကာယသင်္ခါရောတိကာယသင်္ခါရောနာဝတိသင်္ခါရောကာယသင်္ခါရောဝတိသင်္ခါရင်သာကာယသင်္ခါရင်သာထပိတဝဝတိသာနာသေးဝဝတိသင်္ခါရောနာသာကာယသင်္ခါရောအနုရောမပု္ပ္ပာသဏိတံပုယကဝိတဝိသာရယဤကာယသင်္ခါရဝတိသင်္ခါရမတပါစိတ်တခုယုကုသေသေတိပညာတယုတ်အထဝိသာနိဗ္ဗာန်ပညာလေယဤတန်တရားကနောက်တာယဤပရိရောမပု္ပ္ပာသဏိတံပုယကအတ္တတပတ္တဥစုအာတောစိတ်တဝါယောတယဤကာယသင်္ခါရဝတိသင်္ခါရမတပါစိတ်တခုယုကုသေသေတိသေတ္တပညာတာယုထာဝိတာနိဗ္ဗာန်ပညာလဲယာဤတန်တရာကနောက်တာယာဤပါဗျာ။ဟောပြီဘုန်းကြီးတို့ဒီဗေနလေးမယ်စာလေးကနည်းနည်းလေးကိုရတ်တတ်မယ်။ဗေနလေးကိုဟိုရတ်မယ်ဗေနလေးကိုမရဘူးစွာလေးရှိတယ်။ဘုန်းကြီးတို့အသက်ရှူတာတောင်မှပဲသာဆောက်ရတဲ့ခါကျတော့ဟိုထံကတိုင်းပြရတည်ကြတယ်လို့ဆိုတာပေါ့လေ။အဲ့တော့ဘုန်းကြီးတို့နာကာယသင်္ခါရောနာဝစီသင်္ခါရောဒီဝစီသင်္ခါရောနာကာယသင်္ခါရောဝစီသင်္ခါရောတွန်းလေးရှိတော့နည်းနည်းလေးချလိုက်အဲ့ဖက်ရအနေနဲ့ကတော့ကာယတင်္ခါရတ္တဝိရိတင်္ခါရတ္တတမိတော်ဝါဒေတာနည်းနည်းချပြတော့မှနတ်စေဝကာယတင်္ခါရတ္တနာဝိရိတင်္ခါရတ္တန
နာဝတိတင်္ဂါရောနာကာယတင်္ဂါရောဒီကာယတင်္ဂါရောနာဝတိတင်္ဂါရောကာယတင်္ဂါရောဆိုနည်းနည်းလေးခြားလိုက်ဝတိတင်္ဂါရင်းစကာယတင်္ဂါရင်းစထပိတော်ဝတိတနာစေဝတင်္ဂါရောနတ်စအာတင်္ဂါရောဒီလိုလေးပင်ရလေးမဲ့တက်ကလေးရှုမဲ့ပင်နာလေးကိုသင်းငယ်ရမယ်အဲပင်နာလေးကိုဆက်ဆုံမဲ့ဆိုတဲ့အထက်အခြေအနေတွေရှိတယ်ပေါ့လေဟောဗျာဒီကောက်စာကိုပဲဒေါက်တာနင်းလေးရနေပူဇော်ကြည့်အောင်ပေါ့တင်မဗျာကာယသင်္ခါရောဝစီသင်္ခါရောဒီနောဝစီသင်္ခါရောကာယသင်္ခါရောဒီနောအနုရောမပုစ္ဆာတဏိဌံပုဤအရာကကာယသင်္ခါရောသောအတာတပတတာဟုဆိုအံသောစိတ်တစဝါယောချက်ယာဤတန်တရာအရာမေရှိပတိရောမပုစ္ဆာတဏိဌံပုဤအရာကဝစီသင်္ခါရဆိုတော့ဝိတဲဝိစာရယာဤတန်တရာအရာမေရှိပစ္စနိနာကာယသင်္ခါရောနာဝစီသင်္ခါရောတိဝစီသင်္ခါရောနာကာယသင်္ခါရောဝစီသင်္ခါရောကာယသင်္ခါရင်စာဝစီသင်္ခါရင်စာထပိတေဝအဝတိတာနာစီဝကာယသင်္ခါရောနာစဝစီသင်္ခါရောနာဝစီသင်္ခါရောနာကာယသင်္ခါရောတိကာယသင်္ခါရောနာဝစီသင်္ခါရောကာယသင်္ခါရောဝစီသင်္ခါရင်စာကာယသင်္ခါရင်စာထပိတေဝအဝတိတာနာစီဝဝစီသင်္ခါရောနာစကာယသင်္ခါရောနောက်တစ်ခါနာနာကာယသင်္ခါရောနာဝစီသင်္ခါရောတိဝစီသင်္ခါရောနာကာယသင်္ခါရောဝစီသင်္ခါရောကာယသင်္ခါရင်စာဝစီသင်္ခါရင်စာထပိတေဝအဝတိတာနာစီဝကာယသင်္ခါရောနာစဝစီသင်္ခါရောနာဝစီသင်္ခါရောနာကာယသင်္ခါရောတိကာယသင်္ခါရောနာဝစီသင်္ခါရောကာယသင်္ခါရောဝစီသင်္ခါရင်စာကာယသင်္ခါရင်စာထပိတေဝအဝတိတာနာစီဝဝစီသင်္ခါရောနာစကာယသင်္ခါရောအနုရောမပုစ္ဆာတဏိဌံပုဤအရာကဝစီသင်္ခါရောဆိုတော့နံပါတ်2ဝိတေဝိစာရယာဤနှစ်ဖက်ရာကကာယသင်္ခါရာဝစီသင်္ခါရာမတေပါစေတခုယုတ်ကိုဇေစေတသိပညာတယုတ်အထဝိတနိဗ္ဗာန်ပညာလေးရာဤတန်တရာကနောက်တရာဤပတိလောမပုစ္ဆာတဏိဌံပုံဤအရာကကာယသင်္ခါရောဆိုတော့နံပါတ်1အာတာတပတတာဟုဆိုအပ်သောစေတသဝါယောထယာဤနှစ်ဖက်ရာကကာယသင်္ခါရဝစီသင်္ခါရမတေပါစေတခုယုတ်ကိုဇေစေတသိပညာတယုတ်အထဝိတနိဗ္ဗာန်ပညာလေးရာဤတန်တရာကနောက်တရာဤပြီးပါပြီခင်ဗျာ။ဘာပြရလဲဒီခုရမှာဘုန်းကြီးတို့ကျန်တဲ့ရလည်းနီးသူဆိုလို့ရမှာဆိုတော့အခိုင်းမမမလည်းပူဇော်ကြည့်အောင်ပေါ့။ဒီမှာဗျာ။ကာယသင်္ခါရောဝစီသင်္ခါရောတိနောဝစီသင်္ခါရောကာယသင်္ခါရောတိနောအနုလောမပုစ္ဆာတဏိဌံပုိယာကအတတပတတာဟုဆိုဝါသောစေတဇဝါယောရယာဤတန်တရာယာမရှိပရိလောမပုစ္ဆာတဏိဌံပုိအရာကဝိတဝိစာရယာဤတန်တရာယာမရှိပစ္စနိပါဗျာနာကာယသင်္ခါရောနာဝစီသင်္ခါရောတိဝစီသင်္ခါရောနာကာယသင်္ခါရောဝစီသင်္ခါရောကာယသင်္ခါရင်စာဝစီသင်္ခါရင်စာတပိတေဝဝတိတာနာစေဝကာယသင်္ခါရောနာစဝစီသင်္ခါရောနာဝစီသင်္ခါရောနာကာယသင်္ခါရောတိကာယသင်္ခါရောနာဝစီသင်္ခါရောကာယသင်္ခါရောဝစီသင်္ခါရင်စာကာယသင်္ခါရင်စာတပိတေဝအဝတိတာနာစေဝဝစီသင်္ခါရောနာစာကာယသင်္ခါရောအနုလောမပစ္စနိအနုလောမပုစ္ဆာတဏိတံပုယကဝိတေဝိစာရယာဤကာယသင်္ခါရဝစီသင်္ခါရမတေပါ
Say to cool your goose, say to the pinya, da, you are da, we da, neighbor, pinya, leya, eat, and the yaga, now da ya, eat. Riloma posa, the native boy yaga, kaya, think ada yasro, adada, patata, usuwa, to say to zawa, yoda ya, was eating kara, kaya, think ada madeba. Say to cool your goose, say to the pinya, da, you are da, we da, neighbor, pinya, leya, eat, and the yaga, now da ya, ibapia. Obi pointed the kaya de garamu, say that the garamu, you do your own book. And you don't want to know your body, kaya de garo, say that the garo di no, say that the garo, kaya de garo di no. And you know my bush and a night and buyaga or borrowing to do it. Pointer good to Rubisha while I come your jig body. I don't have done the time. Other than that, that was a series of wild dry ya eat. And the aga yamasi, we don't have boots and a dying tambo yaga. We don't have a matter of a city day. Vinyada ya ebo. And the aga yamasi. I've been able to dry a humble. Quena dang, quena the kuya in the area beyond Labido. He was eating out and the yago sita dingara beyond Labido to let us in ya ebo. Nagaya dingaro, Nasida dingaro di. Sida dingaro, Nagaya dingaro, Sida dingaro. Aya dingariza, Sida dingariza, the bit of a wadida. Nasiva gaya dingaro, Nasa, Sida dingaro. Iloma drame. Nasida dingaro, Nagaya dingaro di. Aya dingaro, Nasida dingaro, Gaya dingaro. Sida dingariza, Gaya dingariza, the bit of a wadida, Nasiva, Sida dingaro, Nasa, Gaya dingaro. Anulama Busan and the Tambu Yaga, Uda Husarama deva, Sidney Binyada ya e. Bad Dingara Sida Dingarama deva, Sidigo goes there. Uda Husara, Yota with the neighbor Binyale yai, then they are gone now da ya e. Diloma Busan and the Tambu Yaga, Ada da Bada da Uso, the Sida Wayoda ya e. Bad Dingara Sida Dingarama deva, Sidigo goes there. Uda Husara, Yota with the neighbor. Yale ya e dan yaga now da ya e. Hobia go to Gayu Jodi Buzodia on bo. Kimapian. Kaya mu, Sita Mudi. Kaya think caro, Sita think caro, di no. Sita think caro, Kaya think caro, di no. Anuloma po, Satane tambu yaga, Atata patata suato, Sita wayota ya e, and the ya ya messi. Loma posa, tani tambu yaga, we tell with Arama deba, said the deep in yata ya, and the ya ya meshi, is the neighbor. Nakaya tinkaro, nasita tinkaro, di, sita tinkaro, nakaya tinkaro, sita tinkaro. Kaya tinkarin, sita tinkarin, satabitwa awati ta, nasi wa kaya tinkaro, nasa sita tinkaro. Na sita tinkaro, na kaya tinkaro di. Kaya tinkaro, na sita tinkaro, kaya tinkaro. Sita tinkaro insa, kaya tinkaro insa, tabit wa wa tita, na si wa sita tinkaro, na sa kaya tinkaro. Isani anuloma po sa tani tambu yaga, vite vitarama deba, sepete pinyata ya I. Aya tinkara, sita tinkara ma deba, sita ku yuku ze, vita visara, you ata vita, neba dinyale ya I, tanda yaga, nata ya I, pariloma po sa, tani tambu yaga, atata patata usuato, sita wayota ya I. Sita tinkara, kaya tinkara ma deba, sita ku yuku ze, vita visara, you. ตาวีตาเนบปัญญาเลยาอีตันตยากานอกตายาอีบาเปียฮอบีเทวีปามาเดรอะลากูกายันเนสิตากูปุโซจิซาปุโซจิยาปามาเปียกายะติงคาโรสิตาติงคาโรดีโนสิตาติงคาโรกายะติงคาโรดีโน Nuloma bosa, the nidambu yaga, atata patatausuato, say to the wayora ya eat, and the ya ya meshi. Abriloma bosa, the nidambu yaga, we tell we sarama deba, say to the pinata ya eat, and the ya ya meshi. Listen, Babia. Na kaya tinkaro, na say that tinkaro.
Saita Tinkaro, Nagaya Tinkaro, Saita Tinkaro, Kaya Tinkarinsa, Saita Tinkarinsa, Tepide Wawa Dita, Nasi Wakaya Tinkaro, Nasa Saita Tinkaro, Nasaita Tinkaro, Nagaya Tinkaro, Di Kaya Tinkaro, Nasaita Tinkaro, Kaya Tinkaro, Saita Tinkarinsa, Kaya Tinkarinsa, Tepide Wa. Wadita nasi wasita tinkaro, nasa kaya tinkaro. This name Nuloma Bosa, the name Dabo Yaga, with the Wisarama Deba, Sita Tinata Yai, Kaya tinkara, Sita tinkarama Deba, Sita Kuyokuze, with the Wisara, Yoata Wita, Neva Tinale Yai, Tan Yaga, Nauta Yai. Riloma posa, tani tambu yaga, kaya tinkara yasro, adada patata usuato, citizen wayora yai, seda tinkara, kaya tinkara madeba, setu yokoze, wita wisara, yoata wita, neva pinale yai, tanda yaga, nauta yai vapia. Obi akonu, aria nenele no duombo, kaido danele et ojiombo. Dematia. Kaya tinka, kaya mu seita mugi, kaya tinkaro, seita tinkaro, di no, seita tinkaro, kaya tinkaro, di no, anuloma bosa, tani tempo I ayaga, kaya tinkarazo, atata patata husu ato, seitaza wayota ya I, tandeya ayameshi, petiloma bosa, tani tempo I ayaga, Saita Tinkara Suro Nambanhe, Vita Visara Made Ba Sita De Vinyata Ya I Dandeya Aya Meshi. Disane, Na Gaya Tinkaro, Na Saita Tinkaro Di, Saita Tinkaro, Na Gaya Tinkaro, Saita Tinkaro, Gaya Tinkarinsa, Saita Tinkarinsa, Tepide Wa Awa Dita, Na si wa kaya tinkaro, na sa seita tinkaro. Na seita tinkaro, na kaya tinkaro di. Kaya tinkaro, na seita tinkaro, kaya tinkaro. Seita tinkarinsa, kaya tinkarinsa, tepide wa awa dita. Na si wa seita tinkaro, na sa kaya tinkaro. Jisane nuloma bosa, tani tempo I ayaga. Saita tinkaro, ayaga ga nabenhi. Vita visara ma deba. Sita de vinyata ya I. Nepeyaga, kaya tinkara. Saita tinkara ma deba. Sita kuyo guze. Vita visara, yo ata vita. Ne ben vinyale ya I. Tende ya ga, nauta ya I. Diloma bosa, tani tempo I ayaga. Kaya tinkara suro, nebetika. Atata patata husu ato, sitaza wayota ya I. Nepeyaga, kaya tinkara, sita tinkara ma deba, sita kuyo guze, vita visara, yo ata vita. Neben dinya le ya I, tende ya ga, nauta ya I. Iwaipia. Abibaido. I was a dinkara musita dinkara muri, but was it dinkara sita dinkara is your temple that cockies have you got? So I knew no yaro, who does that I yare. A biloma no yaro, who does that I'm at a bar, said the pinya da yare, but isn't a good caradoa, but and now was it dinkara nasita dinkara di. Sita dinkara, now was it dinkara sita dinkara. Was it dingarins or sita dingarins at the video of what is a nazi wa? Was it dingar on nasa sita dingaro? Na sita dingar on now was it dingaro di? Was it dingar on nasita now? Was it dingar on nasita dingaro? Was it dingaro? Sita dingarins or was it dingarins at the video of what is that? Nazi was sita dingar on nasa was it dingaro, but not a copy to jam in business. Now was it dingar on nasita dingaro di? Sita dingar on now was it dingaro sita dingaro? Was it dingarins or sita dingarins at the video of what is that? Nazi what? Was it dingaron naza sita dingaron? Nazi that dingaron now was it dingaro di? Was it dingaron nazi that dingaro? Was it dingaro? Sita dingarinsa.
ဝတိတင်္ကာရင်းစာတပိတဘောဝတိတာညတိဝဇိတာတင်္ကာရောနာသောဝစီတင်္ကာရောအနုလမပုစံနဲ့တန်ထံပိုးရရာကဝိတဝုစာရမတဘာစတိသိပညာတရာဤဝစီတင်္ကာရာစိတတင်္ကာရာမတဘာစေတကိုကိုယ်စေရုပ်ထာဝိတနိဗ္ဗာန်ပညာလည်းရာဤတန်တရာကနောက်တရာဤပတိလမပုစံနဲ့တန်ထံပိုးရာကဝိတဝုစာရရာဤဝစီတင်္ကာရာစိတတင်္ကာရာမတဘာစေတကိုယ်ကိုယ်စေရုပ်ထာဝိတနိဗ္ဗာန်ပညာလည်းရာဤတန်တရာကနောက်တရာဤဟောပြရဒေါက်တာနင်းလေးရပဲဆက်ပူဇော်ကြည့်အောင်ပေါ့ကျမပြန်ဝစီမူစိတ်တမူလီဝစီတင်္ခါရောစိတ်တင်္ခါရောဒီနောစိတ်တင်္ခါရောဝစီတင်္ခါရောဒီနောအနုလောမပုံစံတဏိဌံပုံဤအရာကဝစီတင်္ခါရဆိုတော့ဝိတဝိစာရယာဤတဏ္ဍယအရာမယ်ရှိပတိလောမပုံစံတဏိဌံပုံဤအရာကဝိတဝိစာရမတေပါစိတ်စိတ္တေတိညာတယာဤတဏ္ဍယအရာမယ်ရှိဒီစနေနာဝစီတင်္ခါရောနာစိတ်တတင်္ခါရောဒီစိတ်တတင်္ခါရောနာဝစီတင်္ခါရောစိတ်တတင်္ခါရောဝစီတင်္ခါရင်းစာစိတ်တတင်္ခါရင်းစာထပိတေဝအဝတိတာနာစီဝဝစီတင်္ခါရောနာစာစိတ်တတင်္ခါရောနာစိတ်တတင်္ခါရောနာဝစီတင်္ခါရောဒီဝစီတင်္ခါရောနာစိတ်တတင်္ခါရောဝစီတင်္ခါရောစေတသင်္ခာရင်းစာဝစီသင်္ခာရင်းစာထပိတေဝအဝတိတာနာစီဝစေတသင်္ခာရောနာစာဝစီသင်္ခာရောဣစနေအနုရောမပုံစာတဏိဌံပုံဤအရာကစေတသင်္ခာရဆိုရောဝိတဝိစာရမတေပါစေတသိပညာတယာဤနှဖဲရာကဝစီသင်္ခာရာစေတသင်္ခာရမတေပါစေတခုယောကိုစေယောအထဝီတာနိဗ္ဗာန်ပညာလေယိတန်တရာကနောက်တယိပတိလောမပုံစံတဏိဌံပုံဤအရာကဝစီတင်္ခါရဆိုတော့နံပါတ်၁ကဝိတဝိစာရယိနှစ်ဖဲရာကဝစီတင်္ခါရစိတ်တင်္ခါရမတေပါစိတ်တခုယုတ်ကိုစေယောအထဝီတာနိဗ္ဗာန်ပညာလေယိတန်တရာကနောက်တယိပါဗျာဟုတ်ပြီရမမမကပူဇော်ကြည့်အောင်ပေါ့တင်ပါဗျာဝစီတင်္ခါရောစိတ်တင်္ခါရောဒီနောစိတ်တင်္ခါရောဝစီတင်္ခါရောဒီနောအနုလောမပုံစာတဏိတပုဟိယကဝိတဝိစာရယာဟိတန္တယယမေရှိနောပရိလောမပုံစာတဏိတပုဟိယကဝိတဝိစာရမတေပါစေတသိပညာတယာဤတန္တယယမေရှိပစ္စနိပါဗျာနာဝစီတင်္ခါရောနာစိတ်တင်္ခါရောတိစိတ်တတင်္ခါရောနာဝစီတင်္ခါရောစိတ်တတင်္ခါရောဝစီတင်္ခါရင်စာစိတ်တတင်္ခါရင်စာတပိတေဝဝတိတာနာစီဝဝစီတင်္ခါရောနာစာစိတ်တတင်္ခါရောနာစိတ်တင်္ခါရောနာဝစီတင်္ခါရောတိဝစီတင်္ခါရောနာစိတ်တင်္ခါရောဝစီတင်္ခါရောစိတ်တင်္ခါရင်စာဝစီတင်္ခါရင်စာတပိတေဝအဝတိတာနာစီဝစိတ်တင်္ခါရောနာစာဝစီတင်္ခါရောပစ္စနေနုလောမပုစာတဏိတံပုဟိယကစိတ်တတင်္ခါရအရာဆိုရောဝိတဝိစာရမတေပါစေတသိပညာတယာဤဝစီတင်္ခါရာစိတ်တတင်္ခါရမတေပါစိတ်တခုယုတ်ကိုစေယောအထဝီတာနိဗ္ဗာန်ပညာလေယာဤတန်တရာကနောက်တယဤနောက်ပရိလောမပုစာတဏိတံပုဟိယကဝစီတင်္ခါရယဆိုရောဝိတဝိစာရယဤစိတ်တတင်္ခါရာဝစီတင်္ခါရမတေပါယောစိတ်တခုယုတ်ကိုစေယောအထဝီတာနိဗ္ဗာန်ပညာလေယာဤတန်တရာကနောက်တယဤပါဗျာအဘိဖုံးလို့ဒီလောက်ခေါ်လိုက်ကြပြီဆိုရင်တော့မနာပြောသလိုပဲအတန်တရာကဒီမှာကနာဝစီတင်္ခါရောဆိုရင်တော့ဝစီတင်္ခါရောနာကာတင်္ခါရောဝစီတင်္ခါရောဒီလူလေးအသွားလေးတစ်ခုကိုကြည့်လိုက်မယ်ဆိုရင်ဘုန်းကြီးတို့ကဗဒသောနာဝါဒပစ္စနိကလည်းအသွားအတူတူပဲဟောနီးရအဲနှုတ်တို့အောင်သိကျင်ထားဖို့လို့ရည်ရည်တယ်ပေါ့အသွားနည်းတွေအတူတူပဲလို့မှတ်သားခဲ့ပေါ့ဟောပြီဘုန်းကြီးတို့အောက်နာမှတ်ချက်ကလေးတွေပြန်ပြောအောင်ပေါ့ဤဝါဒကိုသုဒ္ဓတင်္ခါရရာနဲ့ဒီတော့ကြောင့်သုဒ္ဓတင်္ခါရဝါဒကိုအထာကရာ
ဒါအမည်ပေးထားခြင်းဖြစ်သည်တဲ့သင်္ဈေဥဝါဒကိုမောခဲ့ပြီသုဒ္ဓတင်္ခါရဝါဒနေရာ၌အစားထိုး၍ဟောထားသောကြောင့်တင်စားသောအဖြစ်သုဒ္ဓတင်္ခါရဝါဒကိုအမည်ပေးထားပါတယ်တဲ့နောက်သုဒ္ဓတင်္ခါရဝါဒအစစ်နဲ့သုဒ္ဓတင်္ခါရမူလစိတ်ကဝါဒတို့ကိုမဟောကြောင်းကပေါ့အတကယ်လို့နံပါတ်၄ဝါဒပေါ့သုဒ္ဓတင်္ခါရမူလစိတ်ကဝါဒကိုဟောမယ်ဆိုရင်ကာယောတင်္ခါရောတင်္ခါရကာယောဤသို့စသည်ဖြင့်ဟောကြားတော်မူသည်ရှိသောကာယစာသောပုဒ်တို့ဤ၎င်းတင်္ခါရစာသောပုဒ်ဤ၎င်းမတူသောအ내ဒီဟုသောတရားတမနာတိကရဏမဖြစ်သောကြောင့်လောဟသောအတ္တတပတ္တစာသောအ내ကိုဆွံ့၍မလောဟသောစေနာကာယအဘိသင်္ကရဏသင်္ခါရစာသောအ내ကိုသိသိချင်းဖြစ်တန်ရာဤထို့ကြောင့်ဒီသုရသင်္ခါရဝါဒနှင့်သုရသင်္ခါရမူလစက္ကဝါဒကိုဟောရမဟောရခြင်းဖြစ်တယ်လို့အဲ့ဒီရာကောက်စာမျက်နှာ690 990တို့မှာအရင်မိုက်သင်္ခါရိုက်မဲ့ဒီကားနေလာတဲ့စကားလေးတွေကိုပြောတာလားရှိဒါကြောင့်မလို့ဘယ်လိုပဲဖြစ်ဖြစ်ဒီသုရသင်္ခါရဝါဒကတော့ဟိုဘက်ကကျမ်းစာ600မိုက်နဲ့သုရသင်္ခါရနဲ့မတူဘူးလို့မှတ်ခဲ့ပေါ့နံပါတ်4ကတော့နံပါတ်4ဝါဒသုရသင်္ခါရမူလစက္ကဝါဒကတော့3ဝါဒတော့မှအစ်စ်ကိုမဟောဘူးဆိုရင်4ဝါဒလည်းဟောလို့မရဘူးပေါ့4ဝါဒကလည်း3ဝါဒကိုမူတည်ပြီးတော့ဟောရမှာဖြစ်လို့အဲ့ဒါကိုတကယ်လို့ဟောခဲ့မှာဆိုလို့ရှိရင်လည်းမလွားတော့အသေးပဲဒီဖြစ်ပေါ်လာနေတဲ့အတွက်ကြောင့်မြတ်စွာဘုရားကမောခဲ့ချက်မောခဲ့ဘူးလို့ဒီလိုလေးမှတ်သားခဲ့ပေါ့ဟောပြီးခွန်ကြီးတို့အခုသံဖတာချက်ဆက်တင်မယ်ခွန်ကြီးတို့နေကားတိုင်းမြိုက်ကအခြေခံကိုပြောအောင်ပေါ့အဲ့မဲ့တင်္ဂရသုံးတန်တိဒါကံဘုံစံစိတ်ဖို့ခွဲတဲ့အဲ့ဒီကဥစ္စာလေးကခွန်ကြီးတို့သိဖို့လို့ကောင်းတယ်ပေါ့ဒါဖတ်ရမှာဖြစ်တယ်ပေါ့မှတ်နေတဲ့လောက်တော့မှတ်ထားရမယ်အဲ့တော့ခွန်ကြီးတို့အခု download ရေးထားတာကကာယတင်္ခါရဝကအတိပ္ပယ်ဘုံစံစိတုပ္ပပုဂ္ဂိုလ်လို့ဆိုရရှိတယ်။ဒကာယုကျော်တွေတွေ့လားတွေ့ပါတယ်ခင်ဗျာတင်ပါဗျာတွေ့ပါတယ်ခင်ဗျာတင်္ခါရကာယတင်္ခါကာယတင်္ခါရဆိုလို့ရှိရင် download ရေးထားတဲ့ကာယတင်္ခါရကိုပြီးတော့အတိပ္ပယ်ကအောက်သွားအောင်ပေါ့ကာယတင်္ခါရဟူဒီကစိတုပ္ပမုဒ္ဒဏိကယုတ်သွားတော့ကရတကာယဤအကျိုးဆက်ဖြစ်တော့အတ္တတပ္ပတ္တဆိုတာစိတ္တဝါယောတ္တဒီတဲ့ဟုတ်လားဘုံအားဖြင့်ပေါ့ဘုံအားဖြင့်ဆိုလို့ရှိရင်ဒီပဘောအိပဘုံနဲ့မဖြစ်ဒါမှကာမဘုံနဲ့တာဖြစ်တယ်ပေါ့သုံးဇံကာမလို့မှတ်ဟာမဟုတ်လားကာယတင်္ခါရရတယ်သုံးဇံကာမအခုအဲ့တော့ဝိပဘုံအိပဘုံနဲ့မဖြစ်ဘူးကာမဘုံနဲ့တာဖြစ်တယ်နောက်ကြတော့ပထမဇံဒုတိယဇံနဲ့ဖြစ်တယ်ပေါ့ဒါမှပြမပြပထမဇံဒုတိယဇံတတိယဇံနဲ့ဖြစ်တယ်အဲ့တော့အခုပထမဇံဒုတိယဇံတတိယဇံ၌ဖြစ်တယ်ဒီတတိယဇံကတော့ခွင့်စတုတ်ကနီးနေလို့မှတ်မှာပေါ့စတုတ်ကဏ္ဍီဆိုတာအောက်နားလေးကြည့်လိုက်ခွင်းတို့ပစ္စကဏ္ဍီစတုတ်ကဏ္ဍီတဲ့ဇာတ်လေးတွေ့လားတရားတွေ့ပါတယ်ဗျာပစ္စကဏ္ဍီစတုတ်ကဏ္ဍီဟောပြီအဲ့ဒီကဇာတ်လေးကဘာပြောတာလဲဆိုလို့ရှိရင်ခွင်းတို့အဲ့ဒီတော့ဒီပထမဇာတ်နဲ့ဒုတိယဇာတ်အောင်ပေါင်းဖို့တော့ပထမဇာတ်ဆုံး20ဆိုတာဆိုမှာဟုတ်လားပထမဇာတ်ဆိုနတ်ပဲပထမဇာတ်စတုတ်ကဏ္ဍီမှာဆိုပထမဇာတ်ဆုံး20ပါဗျာပထမဇာတ်နဲ့ပစ္စကဏ္ဍီကပထမဇန်30နဲ့ဒုတိယဇန်30ကိုပေါင်းပြီးတော့ပထမဇန်တော့20ပထမဇန်တော့20လို့အဲ့လိုပြောတာပေါ့ဟုတ်တယ်မဟုတ်လားအဲ့ပထမဇန်တော့20ဆိုတာကလည်းဗါလဲဆိုရင်ဟုတ်ညာဘက်ကိုကြည့်လိုက်ယူပကိရိယာယူပကုသုကိရိယာပထမဇန်တော့1ခုယူပကုသုပထမဇန်တော့1ခုကိရိယာဇန်တော့ပထမဇန်1ခုပေါ့ဟုတ်တယ်မဟုတ်လားပြန်ပါဗျာအဲ့လောကုတ္တရာဇန်တော့က10ခုဆိုတော့ပထမဇန်တော့ဘယ်လို10ဖြစ်မသွားဘူးလားဖြစ်သွားပါတယ်ဗျာအဲ့တော့ပထမဇန်တော့အဲ့တော့ယူပကုသုကိရိယာဒုတိယဇန်တော့လည်းတစ်ခုပေါ့ကုသုကတစ်ခုကိရိယာကတစ်ခုဆိုတစ်ခုပေါ့နောက်ကုတ္တရာအဲ့ဒုတိယဇန်တော့လည်း10ခုပေါင်းလိုက်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့ကဒုတိယဇန်ကဘယ်လောက်ဖြစ်သွားလဲဆိုလို့ရှိရင်ဒုတိယဇန်က20ခုအဲ့ပထမဇန်နဲ့ဒုတိယဇန်ပေါင်းလိုက်တော့မှအဲ့စတုတ်ကနီးဆိုလို့ရှိရင်ပထမဇန်ဆို20လို့ဖြစ်တာပေါ့၎င်းပါတုပေါင်း20ခုပင်တဲ့စတုတ်ကန်တရားအဖြစ်ပထမဇာဆုံး20ခုခေါ်သည်တဲ့မဲကုဥပ္ပကုကုဒီဇောမထက်၍လျော့သည်လို့မှတ်ထားပေါ့ဘယ်လိုမှတ်ခဲ့ပေါ့ဟောတတ္တယဇံကြလို့ရှိရင်လည်းပဲတတ္တယဇံဆို30စတုတ်ဇံဆို20ခုနိဒုရွတ်ပါတဲ့နိဒုရွတ်ဆိုတော့ဘုန်းကြီးတို့အဲ့ဒါကိုယူပကုသိုလ်ကိရိယာပထမဒုတိယဇံတတ္တယဇံမှာတတ္တယဇံဆိုတာဒကုတ္တရဇံဆိုတာ10ခုဆို30ပေါ့အစသဖြင့်အဲ့လိုရေးပေါ့အဲ့ဒါမော်လာအဲ့လိုရေးတတ်တော့ပြီပေါ့ဟုတ်လားစတုဒ္ဓဇာတ်နဲ့တွေ့နေပေါ့အယူပစတုဒ္ဓဇာတ်ယူပစတုဒ္ဓကုသိုလ်ကိရိယာဇန်သောကနှစ်ခုစတုဒ္ဓဇာတ်သောကနှစ်ခုဘောဂုရိယာစတုဒ္ဓဇာတ်သောက10ခုဆိုပါကြတော့
อาพงศ์นุเซกุปิยอบ่ฮะล่ะแล้วอาสมะงาอายุบกุตุกิริยาปิสัมปสันโตอันนคุเยอายุบกุตุอ่ะ4กุเยกิริยา4กุเยปิสัมปสันโตอ่ะ10กุแล้วดกุริยาปิสัมปสันโตอ่ะ10กุป้องได้มั้ยสมมุติอย่างบังนี่ดกุปิสัมปสันโตก็16กุขึ้นตัวได้บ่เอสดุฑะสดุฑะปิสัมปสันโต16กุဆိုတာကพงศ์นุสดุฑะဆိုတာ16กุလို့ဖြစ်နေမယ်ပေါ့အဲ့ဒါကိုစတုတ်ကနေကြလို့ရှိရင်အဲ့ဒါကသတုဓဇံသော16ခုတို့မှလည်းပဲအသတုဓဇံသော16ခုပေါ့16ခုလို့အဲ့လိုလေးမှတ်ရမယ်ပေါ့ဟောပြီခွန်ကြီးတို့အဲ့လိုလေးမှတ်မှာပေါ့ခွန်ကြီးတို့သင်္ခါရဟူသောခေါင်းကပြောခဲ့ပြီအဖုံဖုံတို့အခုဘုံအဖြစ်ဆိုရင်ယူပဘုံယူပဘုံအယူပဘုံလုံးနဲ့မဖြစ်ကာကာမ17ဘုံနဲ့တာဖြစ်ပြီးဘုံဇံအောက်ကပါဋိတတွေ့ရမို့လားပါဗျာပါဋိတအဲပါဋိတဆိုလို့ချင်းအဲ့ဒါပထမဇံဒုတိယဇံတတိယဇံနိုင်တာဖြစ်ပြီးသတုဒ္ဒဇံနဲ့မဖြစ်ဘူးတဲ့အဲ့တော့အတ္တပတ္တတဆိုတာကဘုန်းကြီးကာယတင်္ခါရဆိုတဲ့နေရာကသတုဒ္ဒဇံနဲ့မဖြစ်ဘူးအဖျားမြတ်စွာပရိနိဗ္ဗာန်ဆံဃာနိကတော့ဘုန်းကြီးတို့ခုဒီဇံနေရာတွေအပြည့်စုံဝင်စားတာအနုလောမဏီပရိလောမဏီအစုံစုံဝင်စားတယ်ပေါ့အဲ့လိုဝင်စားတဲ့အချိန်ကမှသတုဒ္ဒဇံရောက်သွားတဲ့အချိန်ခါမှာအဲ့ဒါကိုဝင်လေထွက်လေရပ်သွားတယ်ဝင်လေထွက်လေရပ်သွားကြတော့အဲ့ဒါနဲ့တင်ရှာနာနာကဘုရားမြတ်စွာဝင်လေထွက်လေရပ်သွားပြီဆိုတော့ပရိနိဗ္ဗာန်ဆံပြီးလို့ထင်နေတာအဲ့တော့မှရှင်ဒုဒ္ဓရာနေပြီးတော့ရှင်ဒုဒ္ဓရာလည်းပဲမြတ်စွာဘုရားတခင်ပထမဇံဒုတိယဇံတတိယဇံကိုဝန်ဆိုင်ရင်သူကလည်းလိုက်ဝန်စားဘုရားမြတ်စွာသုတ္တဇံကိုဝန်စားလို့ရှင်နေသုတ္တဇံဝန်စားအဲသုတ္တဇံဝန်စားတဲ့အချိန်ခါမှာခွင်တော်ကကာယတင်ခါတဲ့မထုဘူးကာယတင်ခါတဲ့မထုဆိုတာကအဖွင့်တို့ထွက်လေဝင်တယ်မရရပ်သွားပြီပေါ့နော်ထွက်လေဝင်လေရပ်တယ်ထွက်လေဝင်လေရပ်သွားတယ်အဲ့တော့ဘုန်းကြီးတို့ကပထမဇံကိုဝင်စားတဲ့ကာမပုဂ္ဂိုလ်တွေပါဒုတဝင်စားတဲ့ကာမပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ပေါ့သတုဒ္ဒဇံဝင်စားတဲ့ကာမပုဂ္ဂိုလ်တွေပဲဖြစ်ယူပအယူပပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ဒါကဘုန်းကြီးတို့သတုဒ္ဒဇံကမဖြစ်တော့ဘူးလို့သူလေးမှတ်သားခဲ့ပေါ့ဒါကတော့ဇာအဖြစ်ပေါ့နောက်စိတ်တုပ္ပအာဖြစ်ဆိုလို့ရှိရင်ကြည့်မယ်ယူပိစုံဉ္ဇဉ်30ပရိဒံပရိဒံဒီသုတိမတပါတော့ကာမစိတ်40ခုနဲ့တာဖြစ်တယ်ပေါ့အဲဒုမစ္စယဝင်30ကျင်တော့ဒုမစ္စယဝင်30ပရိဒံဒီသုတိမတပါတော့ကာမစိတ်40ခုနဲ့တာဖြစ်တယ်တနည်းအားဖြင့်အတ္တတပတ္တတနဲ့တကွာဖြစ်တာဖြစ်တယ်ပေါ့ဟုတ်လားအလိုရှိတယ်လို့မှတ်ပေါ့နောက်ပုဂ္ဂိုလ်အားဖြင့်ကြည့်မယ်ပုဂ္ဂိုလ်အားဖြင့်အမိဝါနဲ့ကျင်သောပုဂ္ဂိုလ်ဒီရောပုဂ္ဂိုလ်ဏိရောဓသမဘောဝင်စားခဲ့သောပုဂ္ဂိုလ်သတုဒ္ဒဇံဝဇ္ဇသောကာမပုဂ္ဂိုလ်၊ယူပပုဂ္ဂိုလ်၊အိပ်ပပုဂ္ဂိုလ်၊ရင်းနဲ့ကိန်းသောပုဂ္ဂိုလ်၊မုစ္ဆာကာလ၌ဖြစ်သောပုဂ္ဂိုလ်၊ဤပုဂ္ဂိုလ်တို့၌မရှိဘူးတဲ့။ဘလဝရမဏဖြစ်သောကာမပုဂ္ဂိုလ်၌သာဖြစ်တယ်တဲ့။ဒါကြောင့်ဒီကာယတင်္ခါရကိုခြုံပြောမယ်ဆိုရင်သုံးဇံကာမကာယတင်္ခါရသာဖြစ်တယ်။သုံးဇံကာမသုံးဇံကာမဆိုတာကကာမနှမျိုးစိတ်ကလည်းကာမစိတ်ပဲဖြစ်တယ်။ပုဂ္ဂိုလ်ကလည်းကာမပုဂ္ဂိုလ်ပဲဖြစ်တယ်ပေါ့။စိတ်ကလည်းပါပါလေသိပါဗျာစိတ်ကလည်းပဲကာမကာမစိတ်တာဖြစ်တယ်ပုဂ္ဂိုလ်ကလည်းကာမပုဂ္ဂိုလ်ကာမပုဂ္ဂိုလ်ပုဂ္ဂိုလ်တာဖြစ်တယ်ပေါ့အဲ့တော့အောင်းနာလေးမယ်ခွင့်လို့ကြည့်လိုက်ကိဉ္သင်္ဒိသကာယတင်္ခါရမဖြစ်သောပုဂ္ဂိုလ်များတဲ့ဆောင်းကိဉ္သင်္ဒိသဝင်စားကြ၍ရူပရူပရေကင်းရှာမုစ္ဆာမုစ္ဆာဤရှိကာယတင်္ခါရမဖြစ်တဲ့ဒါခွင့်လို့ကာယတင်္ခါရဖြစ်တယ်အတ္တပတ္တဖြစ်တယ်ဆိုတာကခွင့်လို့အမိဝါနဲ့ကင်းသောပုဂ္ဂိုလ်ဘုန်းကြီးတို့တွေအမိပိုက်တဲ့နေစဉ်ကာလကဘုန်းကြီးတို့အာနာပါနရှုသလားဆိုတော့အာနာပါနဖြစ်လေဝင်တွေရှုလို့ရသလားဆိုတော့အမိဝါနဲ့မှာကာယတင်္ခါရဆိုတဲ့ဘုန်းကြီးတို့ဖြစ်လေဝင်တွေရှိရလားမရှိပါဘူးခင်ဗျာပြန်ပါမရှိဘူးတဲ့ဒါကြောင့်မလို့ပရိအာမိဝါနဲ့မှာအသက်မရှိသေးဘူးအမိဝါကထွက်လာတာကြတော့မှဘုန်းကြီးတို့ဒါကတော့အမျိုးမျိုးရှိတယ်ဝင်လေရစတယ်ထွက်လေရစတယ်လို့လည်းပဲအမျိုးမျိုးရှိတယ်ဘုန်းကြီးတို့မနေ့ဟိုတနေ့ကမနေ့ကပြောခဲ့တယ်လို့ပဲအဲ့ဒါဝိနည်းကအလိုကျန်တဲ့တုတ်တန်တဲ့ပြိတ္တမကတစ်မျိုးစီရှိတယ်ပေါ့။ဘာပဲဖြစ်ဖြစ်မိဝါနဲ့ကင်းတော့ကင်းနေကြိုက်ကတော့ဘုန်းကြီးတို့အသက်မရှိသေးဘူးလို့သူလေးမှတ်သားခဲ့ပေါ့။နော်။နောက်တည်သောပုဂ္ဂိုလ်ဆိုတာတော့ထင်ရှားတယ်အသက်မရှိတော့ဘူးပေါ့။အသက်မှမရှိတော့တာပေါ့။နောက်ဏိရောဓသမဘောဝင်စားခဲ့တဲ့ပုဂ္ဂိုလ်ကလည်းပဲထွက်လေဝင်လေတွေရပ်သွားပြီပေါ့။သတုဒ္ဒဆံဝင်သွားပြီ၊ဝင်ရသွားပြီဆိုလို့ရှိရင်လည်းဘုန်းကြီးတို့အဲ့ဒါထွက်လေဝင်လေရပ်သွားပြီ။အတ္တတပတ္တတမဖြစ်တော့ဘူး။ကာယတင်္ခါရဖြစ်တော့ဘူး။နောက်ယူပပုဂ္ဂိုလ်ခုနကတော့ပုဂ္ဂိုလ်တွေကဘုရင်တော်ကကာမပုဂ္ဂိုလ်တွေပဲယူပဘုံယူပပုဂ္ဂိုလ်တွေအိပ်ပဘုံအိပ်ပပုဂ္ဂိုလ်တွေနောက်ရေနဲ့ကိန်းသောပုဂ္ဂိုလ်တဲ့ရ
ဒီနေ့ကင်းတဲ့ပုဂ္ဂိုလ်တွေအနေနဲ့ရတယ်ပဲအသက်ရှူလို့မှမရတာအသက်ရှူလိုက်မှဆိုရင်ဗိုက်ထက်မကြီးတွေအပြည့်ဖြစ်ကုန်တာလေဟုတ်လားအဲဘုန်းကြီးတို့၄၅လကယူနစ်ဖူးတယ်ပြည်ယူနစ်ဖူးတော့အသက်ရှူလိုက်ခါကျတော့ဗိုက်ထက်မကြီးတွေအပြည့်ဖြစ်ကုန်တာလေအဲ့ဒါယူနစ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ပခုံးပေါ်ပခုံးပေါ်ထားပြီးတော့ဇောက်ထူးထားပြီးတော့အဲ့ဒါရွှေ့သွားတယ်ခုံသွားတယ်ဒါကိုဟောပေါ်ပခုံးပေါ်ကိုဇောက်ထူးထားနောက်ကိုလှမ်းချလိုက်နောက်ကိုတိုင်းလှမ်းချလိုက်ချမ်းတဲ့လူရဲ့ဒီမဘက်ကိုခေါင်းရောက်ပြီးတော့မှအဲ့ဒါကိုချမ်းတဲ့လူကနေပြီးတော့ခုံခုံချရတယ်အဲ့ဒါကိုဘာပေါ့လေပခုံးပေါ်ကိုတခါတည်းတင်ထားပြီးတော့ပေါ့လေအဲ့လိုခုံးချတော့မှရေတွေကရေအောက်ဗဇက်ကနေပြီးတော့ဗဇက်တို့နှာခေါင်းတို့ကနေပြီးတော့ထွက်ကြတာအဲ့လိုလောက်ရတာအဲ့လိုရှိတယ်ပေါ့နောက်ရင်းနေกินတော့ပုဂ္ဂိုလ်မုတ်ဆာကာလန်းနဲ့ဖြစ်တော့ပုဂ္ဂိုလ်မုတ်ဆာကာလန်းနဲ့ဆိုတော့အဲ့ခွင်းတို့အောက်မှာရှိတယ်အတိပင်တဲမှာအဲ့မုတ်ဆာကာလဆိုတာကဘုံတို့အဲ့ကိုရေမွန်းတဲ့အချိန်တိပင်တဲအဲ့ညစိတ်တင်တာလို့တိပင်တဲမှာပြုတ်ကြတာလို့ကားတဲ့ခံရတာတို့မိမျောသွားတဲ့အချိန်ကပေါ့နော်ဟုတ်လားအဲ့လိုရှိတာပေါ့အဲ့တော့ကိုအဲ့ချိန်မှာဆိုလို့ရှိရင်တော့ထွက်လီဝင်လေရတယ်ရပ်သွားတယ်ပေါ့အဲ့လိုရှိတယ်ပေါ့အဲ့လိုရှိတယ်ဒါကြောင့်မလို့ခွန်ကြီးတို့ဒါကြားချုံပြောမှဆိုရင်တော့ကာယတင်္ခါရဟာတဲ့သုံးဇံကာမကာယတင်္ခါရသုံးဇံကာမဆိုတာကာမကကာမပုဂ္ဂိုလ်ရဲ့ကာမစိတ်ကကာမစိတ်ကကာမပုဂ္ဂိုလ်မှကာယတင်္ခါရသုံးဇံရတယ်ခွန်ကြီးတို့ထည့်ခဲ့ဒါကြီးကြော်တယ်ကူကားတင်ကားတာဘယ်နှဆိုင်ရလဲ။သုံးဆိုင်ရပါလေခင်ဗျာ။ဟောပြီသုံးဆိုင်ရတယ်ပေါ့။သုံးဆိုင်ရတယ်။ဟောပြီဘုန်းကြီးတို့ဝစီတင်ကားတာကိုတွားရအောင်။ဝစီတင်ကားတာဟူသောကားပေါ့။ဝစီဤအကြောင်းဖြစ်တော့ပေါ့။အာဝိတ္တဥစ္စာတာဒီဟိုတုန်းကအတ္တဝိတ္တကဥစ္စာတာဝစီတင်ကားတာလို့ဆိုခဲ့တာဟုတ်ဗျ။ဘုရမောလား။ဒါဘုံအားဖြင့်ဘုံအားဖြင့်ကြည့်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့ကအတ္တင်္သဘုံမှာတပါတော့အလုံးစုံသောဘုံနဲ့ဖြစ်တယ်။အဲ့ဒါဘုန်းတို့ဒီသူကဒီသင်္ခါရ၃ပါးဆိုတာကဘုန်းကြီးတို့ဟောချုံကောင်းရင်ဟောစေတသိက်ဓုပညာလို့ပြောထားတဲ့အတွက်အတ္တဘုံကနာမ်ရုပ်ဘုံဆိုတော့မရဘူးအဲဘုန်းကြီးတို့ဘုံပါလာတဲ့နေရာတွေမှာဆိုရင်တော့သုံးသင်္ခါရ၃ပါးလုံးထဲမှာအတ္တဘုံမဝင်ဘူးလို့မှတ်လိုက်ပေါ့နောက်ဇံကိုကြည့်မယ်ဆိုလို့ရှိရင်အဲကိုဇံအားဖြင့်ဆိုရင်မူလဘူတဖြစ်တဲ့ပထမဇံနဲ့တဖြစ်တယ်အဲဒါဝစီသင်္ခါရဒဇံ၃ဘုံပေါ့ဒဇံ၃ဘုံအဲ့လိုမှတ်ခဲ့ပေါ့ဒဇံ၃ဘုံသုံးဆုံးသုံးဆံကာမတဇံသုံးပုံစီတင်္ကာရပေါ့နော်နောက်ဒီစိတ်တို့ပါအပြည့်ဆိုရင်ဒွိပစ္စဝိညာဉ်တစ်စင်မှတပါတော့ကာမစိတ်44ခုနဲ့ဒါဖြစ်တယ်တဲ့ဒီလေးမှတ်သားခဲ့ရနောက်ပုဂ္ဂိုလ်အပြည့်ဆိုလို့ရှိရင်တင်ရင်သာပုဂ္ဂိုလ်ဒီမဖြစ်ဘူးဣဒုဒ္ဒသမဘောဝဇက်ကဲ့သို့ပုဂ္ဂိုလ်ဒီသောပုဂ္ဂိုလ်မှတပါတော့လုံးစုံသောပုဂ္ဂိုလ်နဲ့ဖြစ်တယ်တဲ့အဲ့လိုရှိတယ်ပေါ့အဲ့တော့ဒီကာယတင်္ကာရမဖြစ်သောပုဂ္ဂိုလ်တို့ဤအကြောင်းပြစာမျက်နှာ26 29ရဲ့ကိုယ်စနစ်တို့မှာရှိပါလို့ရေးတတ်တာရှိတယ်။ဟောပြီခွန်ကြီးတို့စိတ်ဓာတ်တင်္ခါရဟူသည်ပေါ့စိတ်ဓာတ်တင်္ခါရဆိုတာကတော့ခွန်ကြီးတို့ဂုတ္တဥစ္စာဓာတ်မှာတပါးသောစိတ္တ50ပေါ့ခွန်ကြီးတို့ကုနာကဟိုသူတုပ္ပချဝါဒတော့ဟောခဲ့တယ်လေ။ဟောတာသူတုပ္ပချဝါဒမယ်ဆိုလို့ရှိရင်တော့ခွန်ကြီးတို့အဲဟောမောခဲ့ဦးလားဒီကကြီး။ဟောခဲ့ပါတယ်ဗျာစိတ်ဓာတ်တင်္ခါရဂုတ္တဥစ္စာဓာတ်မှာတပါးသောစိတ္တပြည့်ဂုတ္တဥစ္စာတွေတပ်ပြီစိတ္တဟောပေါ့စိတ္တတင်္ခါရဆိုတာလေဟုတ်လားမှန်ပါဗျာတင်ပါအဲ့လိုဟောခဲ့တယ်ပေါ့ဒါကြောင့်မလို့ခွန်ကြီးတို့ဝိတ္တဥစ္စာဓမ္မတွေပါဆိုစိတ္တ50တည်းတဲ့အဲ့တော့ခုဘုန်းတို့ဘုံအားဖြင့်ဆိုလို့ရှိရင်ခုနဝစီတင်္ခါရနဲ့ဘုံသူအတင်္ခါရမှာတပါလွန်းစောဘုံနဲ့ဖြစ်တယ်လွန်းစောဇာနဲ့ဖြစ်တယ်အလွန်းစောကာမစိတ်၄ခုနဲ့54ခုနဲ့ဖြစ်တယ်ပေါ့အဲဒီနည်းအားဖြင့်လွန်းစောသောဇာနဲ့အလွန်းစောကာမစိတ်ဆိုလို့ရှိရင်စိတ္တခု90လုံးဖြစ်တယ်လို့မှတ်ခဲ့ပေါ့စိတ္တတင်္ခါရဆိုတော့စိတ္တခု90လုံးဖြစ်တယ်လို့မှတ်ခဲ့ပေါ့ပုဂ္ဂိုလ်အားဖြင့်လည်းပဲတူသွားပြီလို့အဲ့လိုလေးမှတ်ခဲ့ရမယ်ပေါ့အဲ့ဒီမှာကြရမယ်အဲ့တော့ခွန်ကြီးတို့ပြန်ပြောမယ်ဆိုရင်ကာယတင်္ခါရ၃ဇံကာမကာယတင်္ခါရဒဇံ၃ဘုံဥစီတင်္ခါရစိတ်တတင်္ခါရကတော့ခုနပြောဇံကုံအဲဇံကုံစိတ်ကုံဘုံအဲဇံကခုနတင်္ခါဇံအလဲကုံရတယ်ကာမစိတ်54ခုနဲ့ရတယ်စိတ်တစ်ခုကို90လုံးရတယ်ပုဂ္ဂိုလ်ကတော့ဒီသွားပြီလို့ဒီလိုမှတ်ခဲ့ပေါ့ဟုတ်လားခင်ဗျာဒါလို့ရှိရင်တော့ဒါတွေကခြေခံသဘောတရားတွေပေါ့ခွန်ကြီးတို့ကအဲ့တော့ဒီပိဿုပန္နဝါဒပိဿုပန္နဝါဒရဲ့အုတ်မြစ်ကလေးကိုပြောရအောင်ပေါ့ဘုန်းကြီးတို့အောက်မဲကဆောင်းစွာလေးကိုကြက်ထားကြရမယ်အောက်မဲဆောင်းစွာတွေ့လားတွေ့ပါတယ်ဗျာလောမာတန်တန်အဲလောမောတန်တန်လောမောတန်တန်တုန်တန်ဂိရိကုရိမဟာပါဋိဇာတသ36လောဘုံမမောမနောဒေါတာမဟာကုကုရိရည်တွက်ချင်မှတ်ပြီ29စက်တော့တသမဇံပြဝီအရူဝိမှတ်ပြီ17အဲ့ဒါလေးကိုမရလို့မဖြစ်ဘူးနော်ချက်တော့တန်တန်
Lomo Dandanduna Giri Guri Mahabaduza Dasa Dose Chow. Lobo Momo Mano Dwada Ma Guri Dwaji Mabi Nesekho. Sato Dasa Mazan Biawi Aruvi Mabi. The said day said it. Early to appoint you a Yatajame. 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 And now point on a manga. Guiding Arana, other than Bada Dapshilin, other than Bada Dana Ubadin to Ame, Machuzoyen, a winner ne came. Winner other than Bada Dana, Uda other than Bada Dissita da Ubadin to Sume. Was it in Arama level, Uda Uzada, Pshilin Yayin, Uda Uzana Ubadin to Sume? Was it in Arama Pusin, winner never coming, Bob? Winner Uda Uzadi Sita da Ubadin to Sume. Guiding Arai Kuzaga, other than Bada Dapshil. ဖြစ်ဖြစ်နေဟောမယ်ဥစည်တင်္ဂါရကိုစားကဝိတ္တဥစ္စာတာဖြစ်မဖြစ်အနေနဲ့ဥစားပြီးပြီးတော့ဟောထားမယ်ပေါ့အဲ့လိုလေးမှတ်သားမယ်ပေါ့ဟုတ်လားဇာနောကတာနဲ့ဇံဝဇာမယ်ဘုံမောကတာခေါ်ရင်အမွန်စားဘူးလို့လေးမှတ်သားခဲ့ဟုတ်လားဇာနောကတာဆိုရင်ဇံဝဇာမယ်ဘုံမောကတာဆိုရင်ဇံဝဇာဘူးလို့မှတ်မယ်အဲ့တော့ပုဂ္ဂိုလ်ကောက်တတ်ရတဲ့ဘောသွားတဲ့အတ္တတပတ္တတနဲ့တကွာဖြစ်မယ
အမပုဂ္ဂိုလ်သာရတယ်လို့မှတ်ခဲ့။နောက်အတ္တတပ္ပတ္တကင်းမယ်ဆိုလို့ရှိရင်တော့ကင်းတာလို့ခေါ်လိုက်တယ်ဆိုလို့ရှိရင်ကာမပုဂ္ဂိုလ်ယူပပုဂ္ဂိုလ်ရတယ်။သောတပတ္တိမက်ကိုကျင်မယ်ဆိုလို့ရှိရင်ခွင်တော်အာယိပပုဂ္ဂိုလ်လိုချင်တဲ့အတွက်ကြောင့်သောတပတ္တိမက်ဒီအာယိပဝင်နဲ့မဖြစ်တော့ကြောင်းဒီပေါ့လေ။ဒီလိုလေးရှိတယ်။ဒါကြောင့်မလို့သောတပတ္တိမက်ကိုကျင်တယ်ဆိုလို့ရှိရင်အာယိပပုဂ္ဂိုလ်ကိုလိုချင်လို့လို့ဒီလိုလေးမှတ်သားခဲ့ပေါ့ဟုတ်လား။ဒီလိုလေးမှတ်သားရမယ်ပေါ့။အလူရီမှတ်သားရမယ်ဘုန်းကြီးတို့အမှလည်းပဲဝစီစိတ်တသုံးကာလကာယဘုဒ္ဓတဲ့ဒါကဝစီစိတ်တကတော့ကာလသုံးပါလို့ဟောတယ်အဲဒါပဋိသန္ဓေကာလပုဋိကာလသုတိကာလဆိုတဲ့ကာလသုံးပါလို့ဟောတယ်ကာယတင်ကာလကတော့ပုဋိကာလမှသာဖြစ်တယ်လို့အလူရီမှတ်ရမယ်ပေါ့အလူရီမှတ်ရမယ်အဲ့တော့ဘုန်းကြီးတို့ဒါအခြေခံအုတ်မြစ်ဒီအဲ့တော့ဘုန်းကြီးတို့အဲ့ဒါလာမယ်ခဏိကဟိုခွင်းလာမဲ့ဟိုဗုဒ္ဓဆိုတော့19ရက်နေကြာတာပေါ့နော်ဟုတ်ပါကျေးမပါဘာ။ဟောပြီ19ရက်နေပေါ့19ရက်30ပေါ့ဟုတ်လားကျေးမပါဘာ။19ရက်30အဲ့ဒါခွင်းတော့ကြည့်ပိစုံပန်ဇာကိုစတင်ပြီးတော့ဆုံးမယ်ပေါ့အဲ့တော့ယတ္တကာယတင်္ခါရောဥပ္ပစ္စတိဆိုရင်ဒီလေးခွန်အမြဲတမ်းရတယ်လို့မှတ်ပေါ့အဲ့ဒါတတ္တဝစီတင်္ခါရောဥပ္ပစ္စတိလားဆိုနံပါတ်လေးမလိုက်နိုင်ဘူးဗလာနေတော့ခွင့်တော်ကိုနံပါတ်73မယ်ကတော့အဲ့ဒါကန့်ကွက်တာကိုစတင်ဟောတယ်ဝိညာဝိတကဟုစာရီအတ္တတပတ္တနာဥပါတိခဏီလေဝိတဟုစာတော့မဖြစ်ဘူးတော့ကာတင်ကတော့ဖြစ်တယ်ဆိုတဲ့အကြောင်းပေါ့ဝိညာဝိတကဟုစာရီအတ္တတပတ္တနာဥပါတိခဏီဒေတာကာတင်ကတော့ဥပ္ပစ္စတိနောစတေတာဝတိတင်ကတော့ဥပ္ပစ္စတိနှစ်ဖက်ကတော့ပထမဇန်တိုင်းတိခွန်ပေါ့ပထမဇန်နဲ့သမပန္နနာကာမဝဇရနာအတ္တတပတ္တနာဥပါတိခဏီကေတာကာတင်္ဃာရောသဥပ္ပစတိဝစီတင်္ဃာရောသဥပ္ပစတိပြီးတော့မှမှာဆိုလို့ရှိရင်တော့ယတ္တဝပန္နယတ္တဝစီတင်္ဃာရောဥပ္ပစတိအဲဆိုရင်အဲ1 2 3ပေါ့ပထမဇန်ရယ်ခုနကအောက်မဲ့မြတ်ချင်း3နေပေါ့လေဝစီတင်္ဃာရကဇာနောကာတမဲ့3 3ဘုံမောကာတမဲ့4 3ရတယ်ပေါ့အဲ့ဒါတွေကိုတစ်ဖက်ရနေနဲ့ဟောရင်ဝိညာစကန့်ကွက်တာကိုစတင်လာတယ်ဝိညာအတ္တပတ္တိဟိဝိတကဥစ္စာရဏဥပ္ပတိကနေဒေတာလို့ဟောမယ်အဲ့လိုဟောမယ်ပေါ့တစ်ဖက်ရတော့ခုနတိုင်းမြတ်ပဋိမဇ္ဇာနာတမ္ပပန္နနာကာမောသရဏအတ္တတပ္ပတ္တနာဥပ္ပတိကနေဒီလိုဟောမယ်။အဲခွင်တို့အနုလုံကတော့ခွင်တို့နံပါတ်14ကိုပေါ့နံပါတ်14ကိုခွင်တို့အဲ့ဒါကိုသဗ္ဗိဒါစိတ္တသဗ္ဗင်္ဂခဏီသဗ္ဗိဒါစိတ္တသဗ္ဗင်္ဂခဏီကခွင်တို့နံပါတ်14ကိုထုတ်တာလို့မှတ်မယ်ပေါ့။အဲ့တော့ခုကျန်တဲ့ဝစီတင်္ဃာရလည်းကာယတင်္ဃာရလည်းဖြစ်စေမရဘူး။ဝစီတင်္ဃာရလည်းပဲဖြစ်စေမရတဲ့တရားတွေကိုတော့အဲ့တော့အတ္တတပ္ပတ္တဟိုတော့တရေကဲ့အောင်လို့ပေါ့ဝိညာအတ္တပတ္တတိယူလို့ကပ်ပြီးတော့မှဝိတကုသရမယဝရာဟူတော့အနဲ့ကနဲ့ပေါ့ခြေရဝိညာဉ်နဲ့ကနဲ့နောက်ကအနဲ့ကနဲ့ဝိညာဉ်အတ္တပတ္တတိဟိအဝိတကအဝဇရစေတသာဥပါဒိကနေနိရောဓဓမ္မပါဏနာတိယတတနာဒေတာကာယတင်္ဃာရောသနုပိစတိဝစီတင်္ဃာရောသနုပိစတိလို့ဒီလိုထောက်ရလိမ့်မယ်ပေါ့ဟောပြီခွင့်တို့အဲ့ဒါအဲ့ဒီ16ရက်နေကြမှာပဲခွင့်တို့ဆိုကြကောက်ကြရမယ်ပေါ့အဲ့ဒါခွင့်တို့တပည့်တွေအဲ့အဲ့လိုနေမှတ်သားရမယ်။ခိုင်းအဲ့လိုဆိုတော့ခုနအချင်းချုပ်ကလေးကိုပြောမယ်။
ဒါကာယတင်္ခါရက30ကာမကာယတင်္ခါရခဲစုကြည့်ရမှာပါဇန်30ကာမကာယတင်္ခါရဒဇန်3ဘုံစီတင်္ခါရဒဇန်3ဘုံဒဇန်3ဘုံဝစီတင်္ခါရဟုတ်ပြီစိတ်ကုံဘုံကုံဘုံဆိုတာတင်္ခါရတတ်တော့မပေါ့လေဟုတ်လားအာစိတ်3ဘုံစိတ်ကုံစိတ်ဓာတ်တင်္ခါရဟုတ်လားစိတ်ကုံဘုံကုံစိတ်ဓာတ်တင်္ခါရပါဗျာအဲစိတ်ကုံဆိုတော့ဇန်ဖွင့်တော့ဇန်ကုံလည်းရတယ်လို့မှတ်ပါဟုတ်လားမှန်ပါဗျာစိတ်ဓာတ်တင်္ခါရစိတ်ဓာတ်တင်္ခါရတော့မှတ်မိပါတယ်အဲ့တော့ဒဇန်3ဘုံဒါ3ဆုံး3ဘုံ3ဘုံ3ဘုံဒဇန်3ဘုံကာမ3ဇန်ကာမ3ဇန်ကာမကာယတင်္ခါရဒဇန်3ဘုံဝစီတင်္ခါရဇန်ကုံဘုံကုံစိတ်ဓာတ်တင်္ခါရပါဗျာဟောပြီးဟောပြီးခါကြီးလေဆိုလို့ရှိရင်တော့ဘုံကုံဆိုမျိုးလည်းပဲအတင်းတတ်တော့မပါဘူးလို့မတင်တတ်တော့မပါဘူးအတင်းတိုင်းနဲ့မဆိုင်ဘူးပေါ့လေတင်တတ်ကတော့ပြည်စနစ်မှာအများအားထွက်မယ်ပေါ့ဟော်ဘီဖွင့်တော့အဲ့လောက်မှမိပြီဆိုရင်တော်တော်လေးအချိန်ကြီးကောင်းသွားပြီပေါ့ဟာအဲ့တော့ဘုန်းကြီးတို့အဲဒီဘက်တွေလည်းပဲဒီနေ့တော့တရားနာတာတွေလည်းတော်တော်များသွားပြီတော်တော်လေးပဲခိုင်တာလို့ရှိရင်လည်းပဲဒီနေ့တော့အလောက်နဲ့တော်လိုက်ရအောင်ပေါ့ဒါနောက်အဲ့ဒါခုနပြောခဲ့တဲ့16ရက်နေ့လောက်ဗုဒ္ဓဇာတာပြင်းတော့ဟာလားဘုရားဘုရားတွေဆက်ကြတယ်ဟုတ်တို့ကြတာလေးတောက်ကြအဲဟိုကင်မရာဖွင့်လို့မရဘူး